အဲ့ဘက်ကနေပိတ်လိုက်တာပါသွားတယ်ထင်တယ်နော် ဟုတ်တယ် အဲ့ဒါဆိုတော့သောကပြီးတော့ slide မှာ walking meditation and mindful moment ဆိုပြီးတော့တပည့်တော်တို့နှစ်ပိုင်းပို့ချပေးသွားမှာဖြစ်ပါတယ်ဗျာ walking meditation ကိုအသေးစိတ်အနေနဲ့တပည့်တော်ရှင်းပြပေးပါမယ် walking meditation ဟာ sitting meditation တဲ့ပို့ပြီးတော့သမာဓိအားကိုကောင်းစေပါတယ်ဗျာအဲ့ဒါကြောင့်မလို့ကျေးဇူးတော်ရှင်မအာသီဆရာတော်ဘုရားကြီးကလည်းပဲဒီ walking meditation ကိုအားပေးပြီးတော့အားထုတ်ခိုင်းလေးရှိပါတယ်ဗျာတကယ်ကိုအသေးစိတ်ရှုမှတ်ပွားများအားထုတ်မယ်ဆိုလို့ရှိရင်ဓမ္မတဖို့အထိအခုလိုဈဉ္ညာမှတ်ရင်းနဲ့ပဲရရှိသွားနိုင်ကြပါတယ်ရရှိသွားတဲ့တာရကများလည်းအများကြီးရှိခဲ့ပါတယ်ပြီးတော့ mindful moment ကတော့မြတ်စွာဘုရားကတတိပဋ္ဌာနာတုံးမှာဟောကြားထားတာဘာမှကိုမကြံနိုင်လောက်အောင်ကိုပဲဟောကြားထားခဲ့ပါတယ်ဝိတဲ့အခါဘာလို့ပဲကင်တွယ်နောက်ပိတ်ဆုံးအိနာလို့ခေါ်တဲ့ washroom တို့ဘာတို့ဝင်တဲ့အခါမှာလည်းပဲမိမိတို့အနေနဲ့ရှုမှတ်ပွားများနိုင်ဖို့ကိုအသေးစိတ်မြတ်စွာဘုရားကတတိပဋ္ဌာနာသုတ်တော်ကြီးမှာဟောကြားထားခဲ့ပါတယ်ဗျာအဲ့ဒါကိုလည်းပဲတပည့်တော်အနေနဲ့တန်နိုင်သမျှမျှဝေပေးသွားပါမယ်အဲ့တော့ဒီမှာနှစ်ပိုင်းရှိတော့ walking meditation အပိုင်းကိုတပည့်တော်အနေနဲ့စပြီးတော့ပြောပြပါမယ်ဗျာ walking meditation မှာတပည့်တော်တို့ sitting meditation ကနေပြီးတော့ထားလိုက်တဲ့အချိန်မှာပြုံးတိုင်းနဲ့ယောဂီတော်စင်တို့ဟာမထရပါဘူးဗျာအမှတ်တတိလေးနဲ့ထပြီးတော့ထိုင်ရာကပါသွားတဲ့တမာတိကဒီဈဉ္ဉံလျှောက်ပြီးတော့ရှုမှတ်တဲ့တမာတိအထီကိုယူသွားရမှာဖြစ်ပါတယ်ဗျာအဲ့ဒါကိုမသိတော့တချို့ယောဂီတော်စင်များကထိုင်ပြီးပြီဆိုပြုံးဆိုထသွားလိုက်တာပဲပြီးကန်ကြမှာဈဉ္ဉံတနေရာပြန်ပြီးစတာမျိုးဖြစ်တတ်ပါတယ်ဗျာဒီလိုကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးရဲ့နီးအရာဆိုရင်တော့ထိုင်ရာနေပြီးတော့ထတဲ့အထိဒီတမာတိကိုယူသွားမှာဖြစ်ပါတယ်ဗျာအဲဒီတော့အဲ့လို sitting to standing ဆိုတဲ့အတိုင်းတပည့်တော်တို့ထိုင်ရာနေထပါကိုသွားတဲ့အခါမှာ no intention first ဆိုတဲ့အတိုင်းပထမဆုံးမိမိခန္ဓာကိုယ်ပေါ်ကဖြစ်လာတဲ့ရက်ချင်တဲ့စိတ်ကိုစပြီးတော့ရက်ချင်တယ်မတ်တရက်တယ်အဲ့ဒီလိုမျိုးစပြီးတော့ရှုမှတ်ပွားများရမှာဖြစ်ပါတယ်အဲ့လိုအမှတ်မပါဘဲနဲ့ထိုင်ရာနေပြုံးဆိုထားလိုက်ရင်တမာတိဟာဆက်ပြီးတော့ဖြစ်မနေတတ်ပါဘူးအဲ့ဒါကြောင့်မလို့ပထမဆုံး intention မှတ်ရပါတယ်ဖြစ်ချင်စိတ်ကိုပြီးတော့မှ mindful moment အဲ့ဒီကနေမှထားပြီးတော့မိမိတို့တတိလေးနဲ့ခြေဓာတ်လေးကိုဖြုတ်တဲ့အခါဖြည်းဖြည်းချင်းလေးလျှော့ဖြည်းပြီးတော့ဖြုတ်ရမယ်လက်တွေကိုကြမ်းပြင်ကိုထောက်လိုက်တဲ့အခါမှာကြမ်းပြင်ကိုထောက်တာထိတာတွေ့ရှိတဲ့ဝေဒနာတွေကိုလည်းပဲဆက်ပြီးတော့ရှုမှတ်သွားရမှာဖြစ်ပါတယ်ပြီးတော့ကြမှာ rising up ဆိုပြီးတော့ထားတယ်မတ်တရက်တယ်ပေါ့အဲ့လိုမျိုးသွားမှာဖြစ်ပါတယ်အဲ့လိုသွားပြီးတော့ standing mindfulness ဆိုတဲ့အတိုင်းမတ်တရက်ဖြစ်သွားပြီဖြစ်သွားတဲ့အခါမှာမိမိတို့ကနေပြီးတော့အဲ့ဒီမတ်တရက်တာလေးကိုပဲရက်တယ်လို့ရှုမှတ်လိုက်ရင်အဲ့ဒါ standing posture အနေနဲ့ရှုမှတ်ခြင်းပါပဲဗျာအဲ့ဒါကြောင့်တပည့်တော် posture ၄မျိုးမှာ standing posture အခုလိုမျိုးရှုမှတ်တဲ့နေရာမျိုးမှာလည်းပဲအဲ့လိုရှုမှတ်နိုင်ပါတယ်ဗျာရက်တယ်နဲ့ရှုမှတ်လိုက်ရင်အဲ့ဒါဟာယက်ကမ္မထံဖြစ်သွားတာပါပဲဗျာအဲ့လိုရပ်ပြီးပြီဆိုကြကြမှာတပည့်တော်တို့ဈဉ္ဉံကိုစကြမှာဖြစ်ပါတယ်ဗျာဈဉ္ဉံစတဲ့အချိန်မှာဒီအချက်တွေနဲ့ပြည့်စုံဖို့အရန်ရေးကြီးပါတယ်ဗျာလမ်းလျှောက်နေတိုင်းဈဉ္ဉံမှတ်နေတာမဟုတ်ပါဘူးဗျာဈဉ္ဉံမှတ်တော့မယ်ဆိုလို့ရှိရင်1နံပါတ်သတ်မှတ်ထားတဲ့ဈဉ္ဉံကိုရွေးချယ်ရပါတယ်ဗျာတပည့်တော်တို့7ပေကန်းရှိတဲ့အခန်းမှာဆိုလို့ရှိရင်ဒီဘက်ကနေစရှောင်းမယ်ဟိုဘက်ထိပ်အထိ
အဲ့ဒီလိုမျိုးဇင်းကြံလန်းကိုရှေ့ဦးစွာရွေးချယ်ရပါတယ်ဗျာတောင်ရောက်မြောက်ရောက်လိုက်ပြီးတော့ရှောက်နေတာဟာဇင်းကြံမှတ်နေတာမဟုတ်ဘူးဗျာလမ်းလျှောက်နေတာပါအဲ့တော့တစ်နံပါတ်ခြေလမ်း10လမ်းရှိတဲ့နေရာသို့မဟုတ်အလန်း20ရှိတဲ့နေရာသို့မဟုတ်9ပေရှိတဲ့နေရာ10ပေရှိတဲ့နေရာအဲ့ဒီလိုနေရာကိုတစ်ခုသတ်မှတ်ပြီးတော့ရွေးချယ်ရပါတယ်ဗျာရွေးချယ်ပြီးတော့မှခောက်တို့ခောက်ပြန်သွားကြည့်လာကြည့်အနေနဲ့ရှုမှတ်ပွားများပေးရပါတယ်ဗျာအဲ့ဒီလိုမျိုးတစ်နံပါတ်နေရာဌာနဈဉ္ဉံလျှောက်ဖို့ရွေးချယ်ရပါတယ်နှစ်နံပါတ်ကတော့ key eye has closed ဆိုတဲ့အတိုင်းမျက်စိကိုတဝက်ပဲမှိတ်ရပါတယ်ဗျာ relax and normal ဆိုတဲ့အတိုင်းတအားကြီးတင်းပြီးတော့မျက်လုံးကြီးကိုလုံးဝကြီးလည်းပိတ်မပြရပါဘူးဗျာ do not close them completely ဆိုတဲ့အတိုင်းအပြည့်စုံကြီးမပိတ်ရပါဘူးဗျာအပြည့်စုံကြီးပိတ်လို့ရှိရင်ဒီလိုတော့ဇင်းကြံလမ်းမှာဘာတွေ့မှမသိဘာမှမသိနဲ့စိတ်ကသမာဓိမှာမရောက်တော့ဘဲနဲ့တတိမရှိတော့ဘဲနဲ့ရှေ့ကြရင်ဘာနဲ့တိုက်မလဲဘာနဲ့တိုက်မလဲဆိုတဲ့စိတ်တွေပဲရောက်နေမှာဖြစ်ပါတယ်ဗျာအဲဒါကြောင့်မလို့ do not look directly at your feet ဆိုတဲ့အတိုင်းပဲဒီတော့ဇင်းကြံမှတ်တဲ့အခါမှာမျက်စိကို half close လုပ်ပြီးရင်ခြေထောက်ကိုလည်းပဲမကြည့်ရပါဘူးဗျာခြေထောက်ကိုငုံကြည့်နေလိုက်ရင်လည်းပဲဒီတော့ခန္ဓာကိုယ်စကြောကြီးတွေတင်းပြီးတော့ခေါင်းမူတာတွေဘာတွေဖြစ်လာတတ်ပါတယ်ဗျာအဲဒါကြောင့်မလို့ half close လုပ်ပြီးရင်ဒီတော့ key eyes open looking at the floor about 3 to 4 feet front of you ဆိုတဲ့အတိုင်းဒီတော့ရှေ့ကို3ပေ4ပေခန့်ကြည့်ပြီးတော့ဝိပဿနာရှုမှတ်ပွားများမှာဖြစ်ပါတယ်ဗျာအဲဒါကြောင့်ဒီတော့3နံပါတ်အနေနဲ့ဆိုလို့ရှိရင်ရှေ့ကိုမျက်လွှာကိုချ half close လုပ်ပြီးရင်ရှေ့ကို3ပေ4ပေခန့်ကြည့်ပြီးတော့ဒီတော့ရှုမှတ်ပွားများမှာဖြစ်ပါတယ်ဗျာအဲ့လိုရှုမှတ်ပွားများတဲ့အခါမှာလည်းပဲအဲ့လိုခေါင်းကြီးငိုက်ဆိုင်ကြီးငုံထားမယ်ဆိုလို့ရှိရင်လက်ကြောတွေတင်းပြီးတော့ခေါင်းကြောတွေတင်းပြီးတော့ပခုံးတွေနာလာတတ်တယ်ခေါင်းတွေမူလာတတ်တယ်ခေါင်းတွေကိုက်လာတတ်ပါတယ်အဲဒါကြောင့်မလို့ do not bend your head too low ဆိုတဲ့အတိုင်းတအားကြီးခေါင်းကြီးငုံထားတယ်မလိုပါဘူးဗျာပုံမှန်အနေထားအတိုင်းထားပြီးတော့3ပေ4ပေကရှေ့ကိုပဲကြည့်ပြီးတော့ရှုမှတ်ပွားများမှာဖြစ်ပါတယ်အဲ့လိုပွားများတဲ့နေရာမှာလည်းပဲတပည့်တော်တို့ lock your hands together completely ဆိုတဲ့အတိုင်းလက်ကိုတော့ခတ်ထားသလို either in front or behind you ဆိုတဲ့အတိုင်းရှေ့မှာပဲခြားခြားလက်နှစ်ခုတသားသည်ထပ်ထားပါပဲနောက်မှာပဲခြားခြားလက်ကိုတသားသည်တော့ခတ်ထားသလိုခတ်ထားပါမယ်အဲ့ဒီလိုမဟုတ်ဘဲနဲ့လက်တွေဟိုရန်ဒီရန်ဟိုရှေ့လည်းမချနောက်လည်းမချဘေးမှာချပြီးတော့ဘယ်လှမ်းညာလှမ်းအဲ့လိုမျိုးတွေလုပ်လို့မရပါဘူးဗျာအဲ့ဒါကြောင့်မလို့လက်အနေထားလည်းပဲအရင်အရေးကြီးပါတယ်အဲ့လိုမျိုးလုပ်ပြီးတော့မိမိတို့ရဲ့စိတ်ကိုခြေတော့မှာထားပြီးတော့မိမိတို့ရှုမှတ်ပွားများမှာဖြစ်ပါတယ်ပတ်ဝန်းကျင်ကိုလည်းပဲဟိုဘက်လှည့်ကြည့်လိုက်ဒီဘက်လှည့်ကြည့်လိုက်ဟိုလူသွားတာတွေကြည့်လိုက်ဒီလူသွားတာတွေကြည့်လိုက်အဲ့လိုမျိုးမကြည့်ရပါဘူးဗျာကြည့်ကျင်စိတ်ပေါ်လာရင်လည်းပဲကြည့်ကျင်တယ်လှည့်ကျင်စိတ်ပေါ်လာရင်လည်းပဲလှည့်ကျင်တယ်စသည်အဖြစ်ရှုမှတ်ပွားများမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီမှာပုံလေးနဲ့ပြပေးပါမယ်ဇင်းကြံရှုမှတ်တဲ့အခါမှာ look at a spot on the floor about 4 to 5 feet in front of you ဆိုတဲ့အတိုင်းဒီတော့ရှေ့ကို3 4 5ပေလောက်ကြည့်နိုင်ပါတယ်ကြည့်ပြီးရင် hands may be head in front at the back or on the side ဆိုတဲ့အတိုင်းဒီတော့ဒီမှာပုံမှာပါပါတယ်ဗျာရှေ့မှာထားတဲ့ပုံအဲ့လိုမျိုးအနေထားရှိရပါမှာဗျာနောက်ကိုထားတဲ့ပုံကလည်းပဲအဲ့လိုအနေထားရှိပြီးတော့ဒီကတော့ဇင်းကြံမှတ်ကိုရှုမှတ်ရမှာဖြစ်ပါတယ်အဲ့လိုလက်အနေထားမမှန်မဲနဲ့ဆိုရင်လည်းပဲတမာတိဖြစ်ဖို့ခက်ခဲနိုင်ပါတယ်ဗျာ
အဲ့ဒါကြောင့်မလို့လက်အနေထားကိုအခုပုံထဲမှာပါတဲ့အတိုင်းထားပြီးတော့တပည့်တော်တို့စပြီးတော့ရှုမှတ်ပွားများနိုင်ပါပြီဖေ။ခေါင်းကြီးကိုလည်းပဲဒါအရင်ငုံထားစရာမလိုပါဘူး။မိမိရဲ့စိတ်ကလေးကိုပဲခြေထောက်ကိုပို့ထားရမှာဖြစ်ပါတယ်။အဲ့လိုပို့ထားပြီးတော့ one pass noting ဆိုတဲ့အတိုင်းတပည့်တော်တို့စပြီဆိုတာနဲ့တစ်ချက်မှတ်ရပါတယ်ဗျာ life step or right step left step or right step ဆိုပြီးတော့တပည့်တော်တို့ဘယ်လမ်းနဲ့ညာလမ်းနဲ့ဘယ်လမ်းနဲ့ညာလမ်းနဲ့ဘယ်လမ်းနဲ့ညာလမ်းနဲ့ဆိုပြီးတော့တပည့်တော်တို့ဇင်းကြံဆုံးတဲ့အထိအဲ့လိုရှုမှတ်သွားအောင်မှာဖြစ်ပါတယ်ပြန်ပြီးတော့ရှုမှတ်ရင်လည်းပဲဘယ်လမ်းနဲ့ညာလမ်းနဲ့ဘယ်လမ်းနဲ့ညာလမ်းနဲ့ပဲတပည့်တော်တို့စပြီးတော့ရှုမှတ်တဲ့ပုဂ္ဂိုလ်များကတော့ဒီလိုတမှတ်ကိုမှတ်ပြီးတော့ရှုမှတ်နိုင်ပါတယ်ဗျာအဲဒီကနေမှတမာရီအားတက်လာပြီဆိုရင်တော့ဒုပနုတ်တင်ဆိုတဲ့အတိုင်း lifting pushing down lifting pushing down ကြွားတယ်ချတယ်ကြွားတယ်ချတယ်အဲ့လိုမျိုးခြေထောက်တစ်ဖက်မှာနှစ်ချက်မှတ်နိုင်ပါတယ်ဗျာဘယ်ဘက်မှာလည်းပဲကြွားတယ်ချတယ်ပြီးတော့ညာဘက်ခြေထောက်ကိုကြွားတယ်ချတယ်ဆိုပြီးလည်းပဲနှစ်ချက်ရှုမှတ်နိုင်ပါတယ်ဗျာပြီးတော့သုံးချက်မှတ်အနေနဲ့လည်းပဲကြွားတယ်လှမ်းတယ်ချတယ်ဘယ်ဘက်ပြီးသွားပါပြီဗျာညာဘက်ကိုလည်းပဲကြွားတယ်လှမ်းတယ်ချတယ်အဲ့လိုမျိုးလည်းပဲတပည့်တော်တို့သုံးချက်ရှုမှတ်ပွားများနိုင်ပါတယ်ဗျာ၄ချက်မှတ်၅ချက်မှတ်၆ချက်မှတ်တွေလည်းပဲမိမိတို့ရရှိတဲ့တမာတိအားပေါ်မှာမူတည်ပြီးတော့တိုးပြီးတော့ရှုမှတ်သွားနိုင်ပါတယ်ဗျာ12မှတ်အထိလည်းပဲအသေးစိတ်မှတ်မယ်ဆိုရင်မှတ်လို့တော့ရပါတယ်တို့ပေမဲ့ရှုမှတ်ခါစားယောဂီသူတော်စင်များကတော့ဒီတစ်ချက်နှစ်ချက်သုံးချက်ကိုပိုင်းနိုင်လေးရှုမှတ်ပွားများဖို့လိုအပ်ပါတယ်ဗျာဟို6ချက်တို့9ချက်တို့12ချက်တို့ဆိုတာကတော့မှတ်တတ်အောင်မဲ့ဒီနေရာမှာပြောပြပေးခြင်းပဲဖြစ်ပါတယ်အဲ့ဒါကြောင့်6ချက်မှတ်မယ်ဆိုရင်လည်းပဲ intention ကနေစပြီးတော့ခြင်နဲ့စိတ်ကနေစပြီးတော့ရှုမှတ်နိုင်ပါတယ်ကြွားခြင်းနဲ့ကြွားတယ်လှမ်းခြင်းနဲ့လှမ်းတယ်ခြားခြင်းနဲ့ခြားတယ်တစ်ဖက်6ချက်ပြီးသွားပါပြီဗျာညာဘက်ကိုလည်းပဲကြွားခြင်းနဲ့ကြွားတယ်လှမ်းခြင်းနဲ့လှမ်းတယ်ခြားခြင်းနဲ့ခြားတယ်ဆိုပြီးတော့6ချက်ရှုမှတ်ပွားများနိုင်ပါတယ်9ချက်12ချက်လည်းပဲရှုမှတ်နိုင်ပါတယ်သို့တော်လည်းပဲတချို့ယောဂီအသက်ကြီးသူတွေဆိုလို့ရှိရင်အဲ့ဒီ9ချက်12ချက်တွေကအလွန်မတန်မှအန္တရာယ်များပါတယ်တချို့ဆိုလဲကျပြီးတော့ကျိုးတတ်ပါတယ်ဒါကြောင့်မို့လို့ယောဂီသူတော်စင်တို့အနေနဲ့တစ်ချက်မှနှစ်ချက်မှသုံးချက်မှကိုအခြေခံပြုပြီးတော့တမာရီအကောင်းလာရင်တော့6ချက်9ချက်12ချက်ကိုလည်းပဲရှုမှတ်ပွားများနိုင်ပါတယ်ဖေ။အဲ့ဒီလိုမျိုးမှတ်လို့တပည့်တော်တို့ reaching the end ဆိုတဲ့အတိုင်းတပည့်တော်တို့မိမိတို့သတ်မှတ်တဲ့စဉ္ကြံအဆုံးကိုရောက်သွားပြီအဲ့ဒီအဆုံးကိုရောက်သွားတဲ့အခါမှာလည်းပဲချက်ရောက်တာနဲ့ရပ်လိုက်ပါရပ်ပြီးတော့ရပ်တယ်ဆိုပြီးတော့မှတ်လိုက်ပါအဲ့ဒီနေရာမှာ stopping or standing ဆိုပြီးတော့မိမိသတ်မှတ်ထားတဲ့စဉ္ကြံလမ်းဆုံးသွားပြီဆိုရင်အဲ့ဒီနေရာမှာရပ်လိုက်ပါရပ်ပြီးတော့ရပ်ကမ္မထရှုမှတ်နိုင်ပါတယ် standing ဆိုပြီးတော့ရပ်တယ်ဆိုပြီးတော့ရှုမှတ်နိုင်ပါတယ်ရှုမှတ်ပြီးတာနဲ့ခြာကနေတန်းပြီးတော့မလှည့်လိုက်ပါနဲ့အဲ့ဒီလိုလှည့်ခြင်းနဲ့စိတ်ကိုအရင်ဆုံးမှတ်လိုက်ပါလှည့်ခြင်းနဲ့ပြီးတော့မှဖြည်းဖြည်းလေးနဲ့လှည့်တယ်ဆိုပြီးတော့မိမိလာတဲ့လမ်းမျက်နှာမူရာအထိကိုတတိကပ်ပြီးတော့ရှုမှတ်ပွားများသွားရမှာဖြစ်ပါတယ်တခါလဲခြာကနေကြီးလှည့်မပြရပါဘူးအဲ့လိုလှည့်ပြီးတော့မိမိဇင်းကြံလမ်းကိုရောက်ပြီးဆိုကြကြမှာပြန်ပြီးတော့မိမိရှုမှတ်ခဲ့တဲ့အတိုင်းတစ်ချက်မှရှုမှတ်တယ်ဆိုရင်
ဘယ်လှမ်းနဲ့ညာလှမ်းနဲ့ဘယ်လှမ်းနဲ့ညာလှမ်းနဲ့ဆိုပြီးတော့လှမ်းသွားရပါမယ်လှမ်းသွားပြီးလို့ဟိုဘက်အဆုံးရောက်ပြီဆိုရင်လေအခုပြောခဲ့သလိုပဲရပ်လိုက်ပါရပ်တယ်ကိုမှတ်ပါမှတ်ပြီးမှလှည့်ခြင်းနဲ့စိတ်ကိုလှည့်ခြင်းနဲ့ဆိုပြီး၃ချက်လောက်မှတ်လိုက်ပါပြီးမှလှည့်တယ်ဆိုပြီးတော့မိမိလာရလမ်းကိုမျက်နှာမူမိတဲ့အထိမှတ်ပြီးတော့ပြန်ပြီးအဲ့လိုတစ်ချက်မှတ်တဲ့ပုဂ္ဂိုလ်ကလည်းတစ်ချက်မှတ်သွားပါအဲ့ဒါကိုလုံးလို့တော်တော်လေးကြည်သွားပြီရိုင်လဲမှုတွေလည်းမရှိဘူးဆိုတော့မှနှစ်ချက်မှသုံးချက်မှစသည်အဖြစ်တိုးပြီးတော့မှတ်သွားနိုင်ပါတယ်အဲ့လိုမှတ်တဲ့နေရာမှာလည်းပဲမိမိတို့အနေနဲ့လမ်းမှာမှတ်နေရင်နဲ့စိတ်ကူးတာတွေစဉ်းစားတာတွေရားရံတာတွေပေါ်လာတတ်ပါတယ်အဲ့လိုပေါ်လာပြီဆိုရင်ရပ်နေတာလမ်းလျှောက်နေတဲ့ဈဉ္ဉံကိုရပ်လိုက်ပါရပ်လိုက်ပြီးတော့မှအဲ့လိုစိတ်ကူးရင်စိတ်ကူးတယ်စဉ်းစားရင်စဉ်းစားတယ်လို့သုံးလေးချက်မှတ်လိုက်ပါပျောက်သွားတော့မှပြန်ပြီးတော့ဈဉ္ဉံကိုစပါအဲ့ဒီနေရာမှာမိမိကနေပြီးတော့တဏှာရာကရာယံလို့ကုတ်ချင်ရင်လည်းပဲရာယံနဲ့ကုတ်ချင်တယ်ကုတ်တယ်လို့ရပ်ပြီးတော့ပဲမှတ်ရပါတယ်သွားနေရင်နဲ့သွားရင်လှမ်းတာတခြားကုတ်နေတာတခြားဒါမျိုးမလုပ်ရပါဘူးအဲ့ဒါကြောင့်ဈဉ္ဉံမှတ်တဲ့နေရာမှာအဲ့လိုကြာနာလေးရှုမှတ်ပွားများဖို့လိုအပ်ပါတယ်အဲ့လိုရှုမှတ်ပွားများပြီးတဲ့အခါမှာလည်းပဲအဲ့လိုဈဉ္ဉံလမ်းကိုခောက်ပြန်နဲ့ရှုမှတ်ပွားများရပါတယ်အဲ့ဒါမှသာလျှင်တမာတိကဖြစ်လာမှာဖြစ်ပါတယ်အဲ့ဒီတမာတိဟာအလွန်အင်မတန်မှကောင်းပါတယ်ထိုင်တဲ့တမာတိထက်လည်းပိုပြီးတော့ရင့်ကျက်လာနိုင်ပါတယ်ပြီးတော့ကြတော့ဈဉ္ဉံမှတ်တဲ့အချိန်မှာမိမိကရိုင်လဲမသွားရအောင်ထားရတဲ့ဝရိယလည်းရှိလာပါတယ်လှမ်းကစားမှာဦးဇင်းတို့ဈဉ္ဉံလှမ်းတာဟာခြေတော့ကျဲကြီးမလှမ်းရပါဘူးလူမမာနဲ့တူသွားကျင့်ဆိုတဲ့အတိုင်းပဲဖြည်းဖြည်းတဖွာချင်းလှမ်းရမှာဖြစ်ပါတယ်ခြေလမ်းကြီးတွေကျဲကြီးတွေလည်းပဲလှမ်းရမှာမဟုတ်ပါဘူးအဲ့ဒါကြောင့်မလို့မိမိတို့ကအဲ့ဒီလိုလှမ်းသွားတဲ့အချိန်မှာစိတ်ကလေးနဲ့စူးစိုက်ကလေးရှုမှတ်ပွားများသွားရမှာဖြစ်ပါတယ်အဲ့ဒီစောစောကပြောခဲ့သလိုဈဉ္ဉံလမ်းရွေးပြီးတော့အဲ့ဒီဈဉ္ဉံလမ်းမှာပဲခောက်ပြန်မိမိတို့အနေနဲ့ရှုမှတ်ပွားများသွားရမှာဖြစ်ပါတယ်ဈဉ္ဉံမှအလွန်မတမ်းမှအရေးကြီးပါတယ်တမာတိလည်းပဲအတော်လေးရပါတယ်အဲ့ဒါကြောင့်မလို့ကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးကတော့ဈဉ္ဉံမှတ်ကိုအားပေးပြီးတော့ရှုမှတ်ပွားများခိုင်းနေရှိပါတယ်အဲ့လိုဈဉ္ဉံလမ်းလျှောက်ရင်းနဲ့မိမိအနားမှာတစုံတစ်ယောက်ဖြတ်သွားရင်မိမိရဲ့စိတ်ကများသောအားဖြင့်ကြည်ကျင်ကြတယ်အဲ့လိုကြည်ကျင်တဲ့စိတ်ကိုလည်းပဲမိမိတို့ကနေသိခံပြီးတော့ထိန်းထားပြီးရှုမှတ်ရပါတယ်မလွဲတာမချောင်တာလို့ကြည်ကျင်လာပြီဆိုရင်လည်းပဲကြည်ကျင်တဲ့စိတ်ကိုပဲရှုမှတ်ရပါသေးတယ်ကြည်ကျင်တယ်မြင်တော့မြင်တယ်အဲ့လိုမျိုးရှုမှတ်ရပါတယ်အဲ့လိုမဟုတ်ဘဲနဲ့ကြည်ကျင်တာနဲ့ဝုန်းကနေဆိုကြည်လိုက်တယ်မြင်ရတော့မိမိရဲ့စိတ်ထဲမှာယောက်ျားပဲမိန်းမပဲဘုန်းကြီးပဲသီလရှင်ပဲဆိုပြီးတော့ analyze လုပ်သွားတတ်ပါတယ်အဲ့လိုလုပ်သွားပြီဆိုတာနဲ့မိမိရဲ့တမာတိဟာပြတ်သွားပါပြီအဲ့လိုဒီမထားပဲနဲ့ကြည်လိုက်မိတော့ယောက်ျားပဲမိန်းမပဲသီလရှင်ပဲဘုန်းကြီးပဲဘာပဲညာပဲဆိုပြီးတော့ခွဲခြားစိတ်ပြန်ပြီးတဲ့အခါမှာအဲ့ဒီတွေရပ်မနေပါဘူးရှေ့ဆက်ပြီးတော့ချောလိုက်တာလှလိုက်တာအယုတ်ဆိုးလိုက်တာကြည်ကျင်စိတ်ကိုမရှိပါဘူးဒါမျိုးတွေအထီးဖြစ်သွားတတ်ပါတယ်အဲ့ဒါကြောင့်အဲ့ဒီလိုဖြစ်သွားပြီဆိုလို့ရှိရင်မိမိရဲ့စိတ်ကလေးဟာအမှတ်တတိတွေနဲ့လွတ်သွားပြီးတော့ဖြစ်တတ်ပါတယ်အဲ့ဒါကြောင့်မလို့မိမိတို့အဲ့ဒီလိုဈဉ္ဉံရှုမှတ်တဲ့အချိန်မှာ
မိမိတို့အနေနဲ့အဲ့ဒါလေးကိုဂရုစိုက်ပြီးတော့ရှုမှတ်ပွားများသွားကြရမှာဖြစ်ပါတယ်စဉ္ညာမှတ်ဟာအတော်လေးကိုမိမိတို့တရားရှုမှတ်တဲ့နေရာမှာအထောက်အကူပြုပါတယ်ဖေ။အဲဒါကြောင့်မလို့အဲ့လိုစဉ္ညာမှတ်ကိုအဲ့ဒီလိုမျိုးကြာကြာနာနာရှုတတ်အောင်မျှဝေပေးပါတယ်အဲ့လိုရှုပြီးတော့တပည့်တော်တို့စောစောကတော့ကထိုင်ရာနေထပြီးတော့စဉ္ညာကိုတမာရီ continuously ဆက်ပြီးတော့ယူလာတယ်ယူလာပြီးတော့စဉ္ညာကနေလည်းပဲထိုင်ရာကိုဆက်လက်ပြီးတော့တမာတိယူဆောင်သွားရမှာဖြစ်ပါတယ်ဗျာအဲ့ဒါကြောင့်မလို့တပည့်တော်တို့ထိုင်စဉ္ညာမှတနာယီပြည့်သွားပြီသူတို့သတ်မှတ်တယ်လို့ပေါ့ဗျာရိတ်တာရသတ်မှတ်ချက်အတိုင်းနာယီဝက်ပြည့်သွားပြီတနာယီပြည့်သွားပြီဆိုတဲ့အခါမှာမိမိထိုင်မဲ့နေရာကိုလည်းပဲစဉ္ညာမှနဲ့ပဲလဲဆက်ပြီးတော့သွားရမှာဖြစ်ပါတယ်ဗျာသွားပြီးတော့ထိုင်မဲ့နေရာရောက်တဲ့အခါမှာမထိုင်ခင်မှာလည်းပဲထိုင်ခြင်းနဲ့စိတ်ကိုရှေ့ဦးစွာထိုင်ခြင်းနဲ့ထိုင်ခြင်းနဲ့ထိုင်ခြင်းနဲ့ထိုင်တဲ့အခါကျတော့ထိုင်နေထိုင်နေထိုင်နေအဲ့ဒီမှာကြမ်းပြင်းတဲ့ခန္ဓာကိုယ်နဲ့ထိသွားပြီဆိုတော့ကြတော့ထိတယ်ထိတယ်အဲ့ဒါမျိုးတွေကအစအသေးစိတ်ရှုမှတ်ပွားများသွားရမှာဖြစ်ပါတယ်အဲ့လိုမျိုးထိုင်ပြီးတော့ထိုင်တဲ့ position အတိအကျရသွားပြီဆိုတဲ့အခါမှာ resuming breathe abdominal movement ဆိုတဲ့အတိုင်းယောဂီတော်စံတို့စပြီးတော့ပင်တိုင်မှအနေနဲ့ဖောင်းမှုပိန်မှုကိုရှုမှတ်ရင်ဖောင်းတဲ့ပိန်နဲ့မှထွက်လေဝင်လေကိုရှုမှတ်ရင်ထွက်လေဝင်လေကိုစပြီးတော့ရှုမှတ်ပြီးတော့ထိုင်မှတ်ကိုရှေ့ဆက်ပြီးတော့ရှုမှတ်ပွားများသွားရမှာပဲဖြစ်ပါတယ်အဲ့ဒါကတော့ walking meditation လို့ခေါ်ဆိုရတဲ့စဉ္ညာမှတ်ကိုအသေးစိတ်ရှုမှတ်ပုံပဲဖြစ်ပါတယ်အဲ့ဒီအချိန်မှာဒီဒုတိယအပိုင်းဖြစ်တဲ့ mindful moment ဆိုတာကိုရှင်းလင်းပို့ချပေးပါမယ်ဒီ mindful moment ကတော့ယောဂီသူတော်စင်တွေဝင်စားမှာအတော်လေးခက်ပါသေးတယ်တော်တော်များများမှတ်နိုင်ခဲ့ပါတယ်သို့တော်လည်းပဲရတဲ့၍စူးစမ်းပြီးတော့အလေးအကျင့်ဖြစ်အောင်လုပ်ပေးရပါတယ်အဲ့လိုလုပ်ပြီးတဲ့အခါမှာတတိနဲ့လှုပ်ရှားတဲ့အမူအရာမှန်သမျှကိုကြည်တာပဲဖြစ်ဖြစ်သေးတာပဲဖြစ်ဖြစ်အခိုက်အတန့်မှာဖြစ်နေတဲ့အချိန်မှာလှုပ်ရှားနေတဲ့ရုပ်တရားတွေကိုမိမိတို့ကနေပြီးတော့မှတ်နိုင်သမျှရှုမှတ်ပွားများပေးရမှာဖြစ်ပါတယ်အလိုရှုမှတ်ပွားများတဲ့အခါမှာလည်းပဲမဟာတတိပဋ္ဌာနာတုတ်မှာအသေးစိတ်သွားရင်သွားတယ်မှကိုယ်ရင်ကိုယ်တယ်မှစရင်စတယ်မှအဲ့ဒီလိုမျိုးဣရိယာပုတ်ပြောင်းမှုအပေါ်ဒီမှာအခြေခံပြီးတော့မိမိတို့တနေ့တာပြုလုပ်သမျှလှုပ်ရှားသမျှကိုတတိကပ်ပြီးတော့ရှုမှတ်နေမှသာလျင်တမာရီဟာ30ဒီပါပြီးတော့တမာရီအားတွေပို့ပြီးတော့ရင့်တန်လာမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့တပည့်တော်တို့အခုလို mindful moment ဆိုတဲ့အတိုင်း daily activity ကိုအစာရက်တွေမှာတော့ရတဲ့၍ရှုမှတ်ပွားများပေးရမှာဖြစ်ပါတယ်မိမိတို့အိမ်မှာနေရင်လည်းပဲအဲ့လိုမျိုးတတိလေးနဲ့ရှုမှတ်ပွားများနေမယ်ဆိုရင်အရာရာဟာတတိရှိပြီးတော့မေ့လျော့ခြင်းဆိုတာတွေနည်းလာပါလိမ့်မယ်တချို့ဆိုလို့ရှိရင်တော့ဘယ်နာထားမိမှမသိဟိုပစ္စည်းလေးဘယ်နာချမိမှမသိဖြစ်တတ်ပါတယ် mindfulness နဲ့မိမိတို့ daily activity ကိုလုပ်ကျင့်ကြံသွားမယ်ဆိုလို့ရှိရင်မိမိတို့ရဲ့ဘဝမှာလည်းပဲအောင်မြင်တိုးတက်ပြီးတော့စောစောကခေါင်းဆောင်မှုပိုင်းတွေမှာဖြစ်တတ်ပါတယ်အဲဒီလိုမျိုးတတိမကပ်ဖဲနဲ့မိမိတို့ mindful moment မရှိဘဲနဲ့မိမိတို့နေလိုက်မယ်ဆိုလို့ရှိရင်တခါတလေဆိုရင်ကိုပြောမိတဲ့စကားတောင်ကိုမမှတ်မိပဲနေတတ်ပါတယ်အဲဒီလို mindful အနေနဲ့သာမိမိတို့မှတ်ပြီးတော့ပြောသွားမယ်လှုပ်သွားမယ်လှုပ်ရှားသွားမယ်ဆိုရင်မိမိတို့ဟာတနေ့မှာခေါင်းဆောင်ကောင်းတစ်ယောက်ဖြစ်လာနိုင်ပါတယ်အဲဒါကြောင့်
mindful ဟာ mindfulness ဟာအလွန်မတန်မိမိတို့ဘဝအတွက်အသုံးဝင်ပါတယ် apply လုပ်ဖို့ပဲလိုပါတယ်များသောအားဖြင့် apply မလုပ်ဘဲနဲ့မိမိတို့သိထားတာတက္ကန္တအဲ့လိုမျိုးသွားနေကြတဲ့အတွက်မိမိတို့ daily life မှာမိမိတို့ဒီတတိမပါဘဲနဲ့တရားမပါဘဲနဲ့ဆောင်ရွက်နေကြတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့မိမိတို့ mindful moment ဆိုတဲ့အတိုင်းအဲ့ဒီအသေးစိတ်ရှုမှတ်ပုံလေးတွေကိုရသလောက်ရှင်းပြပေးပါမယ် mindful sleeping ဦးဇင်းတို့အိတ်တော့မယ်ဆိုရင်လည်းပဲမိမိတို့အိယာစီကိုသွားတယ်စောစောကပြောခဲ့တဲ့ lion down meditation အဲ့ဒီမှာစပြီးတော့မိမိတို့ကအိယာစီကိုသွားတယ်အိယာဘောကိုထီရင်လည်းထီတယ်အဲ့ဒီမှာလုံးသမျှကိုလိုက်ပြီးတော့ရှုမှတ်ပွားများပေးရမှာဖြစ်ပါတယ်အဲ့လိုမျိုးနဲ့လျှောင်းလိုက်တော့လျှောင်းနေပြီးတော့ခန္ဓာကိုယ် adjustment လုပ်တဲ့အခါမှာဟိုဘက်လဲဒီဘက်လဲစသည်အဖြစ်လုပ်ရင်လည်းအဲ့လိုဟန်ချက်ညီ adjustment လုပ်တာလေးတွေမှတ်ရမယ်ပြီးရင်အနာယူတော့မယ်ဆိုရင်လည်းပဲအနာယူတာလေးတွေရှုမှတ်ရမယ်မျက်စိမှိတ်ရင်လည်းမျက်စိမှိတ်တာကိုရှုမှတ်ရမယ်ပြီးရင်ခန္ဓာကိုယ်မှာလက်ကလေးကိုထားပြီးတော့ဖောင်းမှုပိန်မှုလေးကိုမိမိကရှုမှတ်ပွားများပြီးတော့အိတ်ကြရမှာဖြစ်ပါတယ်အဲ့လိုမအိတ်ခင်မှာစောစောကတော့က lion down meditation မှာပြောခဲ့သလိုပဲငါတော့မနေ့ဘယ်နှစ်နာရီထမယ်ဆိုတော့ဆုံးဖြတ်ချက်နဲ့အိပ်ရပါတယ်အဲ့လိုအိပ်တရားရှုမှတ်ရင်းနဲ့အိပ်ပျော်သွားလို့ရှိရင်အိပ်ရတဲ့အချိန်နဲ့ပင်နဲ့ညတော့လည်းပဲမနေ့ထတဲ့အချိန်မှာလန်းဆန်းပြီးတော့နေပါတယ်အဲ့ဒါကြောင့်သေချာလုပ်ပြီးတော့ရှုမှတ်ကြည့်ပါရှုမှတ်လို့ရှိရင်ရှုမှတ်ရင်းနဲ့အိပ်ပျော်သွားရင်မနေ့အချိန်တိုအတွင်းမှာအေးရသည်ပင်ဖြစ်တော့လည်းပဲလန်းဆန်းဖြစ်နေတာကိုတွေ့ရပါလိမ့်မယ်ပြီးတဲ့အခါကျတော့ mindful getting as မနေ့ထားတော့မယ်ဆိုတဲ့အခါမှာဒီနေရာမှာစောစောပြောခဲ့တဲ့ mindful sleeping မှာအရှင်ဘုရားတို့နဲ့တကွာယောဂီသူတော်စင်များကြားဘူးပြီးသားဖြစ်တဲ့အတိုင်းရှင်အာနန္ဒာဟာအဲ့ဒီလျောင်းကမ္မထံမှာပဲယဟန္တာဖြစ်သွားတာပါဗျာဒါကိုအကျယ်ပြောစရာတော့မလိုပါဘူးအားလုံးလည်းပြီးပြီးသားဖြစ်တဲ့အတွက်ဖြစ်ဆွတ်ပြီးတော့ပဲပြောပြခြင်းဖြစ်ပါတယ်အဲ့ဒါကြောင့်အိမ်နေရင်လည်းပဲမဖို့နိဗ္ဗာန်အထိရနိုင်ပါတယ်ဗျာပြီးတော့ mindful getting up ဆိုတဲ့အတိုင်းမနဲ့မိုးလင်းပြီဆိုတဲ့အခါအိယာထားရမယ်ဆိုရင်မျက်လုံးဖွင့်တာကစပြီးတော့မိမိတို့လှုပ်ရှားမှုတွေကိုအမှတ်တတိလေးနဲ့သွားရမှာဖြစ်ပါတယ်အဲ့လိုသွားတဲ့အခါမှာဒါကတော့တပည့်တော်တို့ daily activity mindful moment ကတော့ရိပ်သာတွေမှာတရားဝင်နေတဲ့အချိန်မှာတော့တော်တော်များများပြည့်စုံအောင်လုပ်နိုင်တာပေါ့မိမိတို့ရဲ့အိမ်မှာနေတဲ့ daily life မှာတော့မိမိတို့အနေနဲ့တတ်နိုင်တဲ့၍လုပ်ယူရမှာဖြစ်ပါတယ်အဲ့လိုမျိုးအိယာထားလိုက်တဲ့အခါမှာလည်းပဲလှုပ်ရှားမှုတွေကိုစပြီးတော့မိမိတို့ရှုမှတ်ပွားများမှာဖြစ်ပါတယ်လှုပ်ရှားရင်လှုပ်ရှားတယ်အကျော်ဆန်းတော့အကျော်ဆန်းနဲ့ထိုင်ပြီးတော့ထပြီးတော့ထိုင်လိုက်တော့ထပြီးထိုင်နေခြေထောက်အောက်ကိုတွဲလောင်းချလိုက်တော့ခြေထောက်ချတယ်ခြေထောက်နဲ့ကြမ်းပြင်းနဲ့ထိသွားတော့ထိတယ်ပြီးတော့မတ်တက်ရက်တော့ရက်တယ်အဲ့လိုမျိုးလှုပ်ရှားမှုတွေကိုမိမိရှုမှတ်သွားရမှာဖြစ်ပါတယ်ဒီနေရာမှာဦးဇင်းတို့အခုကဘာကျော်နေတဲ့ဝါဖော်ပြီးဘိက္ခုပညာကာရပြောသလိုဆိုရင်ဦးဇင်းတို့ယောဂီသူတော်စင်တွေအိယာထားတာနဲ့ဖုံးကိုမကင်ပါနဲ့အခုများသောအားဖြင့်တော့ရှင်ဘုရားတို့ရောယောဂီသူတော်စင်တွေရောအားလုံးအိယာလေးထားလိုက်တာနဲ့ဖုံးလေးကိုကင်ဗာများဝင်ထားလဲကြည့်ပြီးတော့ပေါ်လာတဲ့ပေါ်မှာပဲစိတ်တရားအာယုန်တွေပြပြီးတော့သွားပါတယ်အဲဒီတော့အဲဒီဝါဖော်ပြီးဆိုတဲ့ဦးဆောင်ဆရာတော်ဘိက္ခုပညာကာရဟာအဲ့ဒါကိုဒီဘက်မှာအမြဲတမ်းပြောဟောလေးရှိပါတယ်ဥဒ္ဒနုနဲ့လည်းပဲလက်တွဲပြီးတော့ဆောင်ရွက်နေပါတယ်အဲ့ဒါကြောင့်မိမိတို့
ဥဆောင်မှုလုပ်မဲ့ပုံကုများဟာအခုလိုမျိုး mindful moment ဆိုတဲ့ daily activity တွေကိုရတဲ့၍အားထုတ်သွားရမှာဖြစ်ပါတယ် mindful watching phase ဆိုတဲ့အတိုင်းမျက်နှာတက်တဲ့နေရာစောစောကအိယာထားပြီးတော့မျက်နှာတက်တဲ့နေရာရောက်သွားပြီရောက်သွားတဲ့နေရာမှာလည်းပဲအဲ့လိုမျက်နှာတက်တာတွေကိုစပြီးတော့လှုပ်ရှားပြီးဆိုတာနဲ့ပဲမိမိတို့မျက်နှာတက်တာရေနဲ့ထီတာပြီးတော့မျက်နှာတုပ်ပေါ်သုံးတာ၊ကိုင်တာရေပိုက်ကောင်းကိုလှပ်တာအဲ့ဒါတွေအစားထီရင်ထီတယ်သိရင်သိတယ်ရေခတ်တော့ခတ်တယ်မျက်နှာစီယူတော့ယူတယ်မျက်နှာကိုတက်လိုက်တော့ထိတွေ့မှုတွေရှိရင်ထိတွေ့မှုတွေရှိတယ်ပြီးတော့မျက်နှာတုပ်ပေါ်ကိုယူပြီးတော့တုပ်လိုက်တယ်အဲ့ဒါတွေကအစားအသေးစိတ်ရှုမှတ်သွားရမှာဖြစ်ပါတယ်နောက်ပြီးတော့ mindful breathing ဆိုတဲ့အတိုင်းရေချိုးတဲ့အခါမှာလည်းပဲဒီတိုင်းမှာပဲရေနဲ့ထီတော့ရေနဲ့ထီတယ်ရေဆက်ပြကိုင်းတော့ဆက်ပြကိုင်းတယ်ဆက်ပြတိုက်တော့တိုက်တယ်အဲ့လိုမျိုးရေပန်းကိုင်းတော့ကိုင်းတယ်မိမိမှတ်နိုင်သမျှရှုမှတ်သွားရမှာဖြစ်ပါတယ်အဲ့ဒါဒီ mindful moment ဆိုတဲ့ daily activity ပါပဲဗျာအဲ့ဒါတွေကိုဆက်ပြီးတော့ရှုမှတ်ပွားများကြရမှာဖြစ်ပါတယ်နောက်ပြီးတော့ mindful drinking ရေတောက်တဲ့နေရာမှာလည်းပဲအဲဒီလိုမျိုးရေတောက်ဖို့ခွက်ယူရင်ခွက်ယူတယ်ခွက်နဲ့ထိတယ်လှမ်းယူလိုက်တော့လှမ်းယူတယ်ထိတော့ထိတယ်ယူတော့ယူတယ်ခတ်တော့ခတ်တယ်ပြီးတော့ကြတော့တောက်ပြီးတော့မျိုးချလိုက်တဲ့အခါကျတော့လေမျိုးချတယ်ဆိုပြီးတော့ရှုမှတ်ပွားများသွားရမှာဖြစ်ပါတယ်ပြီးတဲ့အခါ mindful eating ဆိုတဲ့အတိုင်းစားတဲ့တောက်တဲ့နေရာမှာလည်းပဲဦးဇင်းတို့အမှတ်တတိနဲ့ရှုမှတ်ပွားများမှာဖြစ်ပါတယ်အဲ့လိုရှုမှတ်မပွားများပဲနဲ့စားလိုက်မယ်ဆိုရင်မိမိတို့ရဲ့စိတ်ဟာစားတဲ့နေရာရောက်တော့ဝတ္တပကံတွေတွေ့မယ်စက်သားပကံတွေတွေ့မယ်မိမိကြိုက်တဲ့အစားအစာတွေတွေ့မယ်တွေ့လို့ရှိရင်အမှတ်တတိလေးမပါရင်သူ့ပေါ်မှာတတ်မှတ်တွေ့တာမှုဖြစ်သွားတတ်ပါတယ်။အော်ဝတ္တတော်ကြီးကောင်းလိုက်တာလက်သေးစုံလောက်ကြီးရှိလိုက်တာဒါမျိုးတွေနဲ့တဏှာတွေလောဘတွေဖြစ်သွားနိုင်ပါတယ်။မိမိအမှတ်တတိလေးနဲ့သာမှတ်ပြီးတော့စားသုံးမယ်ဆိုလို့ရှိရင်မိမိတို့ဒီလိုလောဘဒေါသတွေလည်းပဲပယ်ရှားပြီးသားဖြစ်တဲ့အတွက်မိမိရဲ့စိတ်ကလေးမှာအေးချမ်းပြီးတော့နေပါတယ်ဒါကြောင့်မလို့စားတဲ့နေရာသွားတဲ့နေရာအကုန်လုံး mindful ဖြစ်နေဖို့အလွန်မတန်အရေးကြီးပါတယ်အဲ့လိုမျိုးတတိကရှုမှတ်ပြီးတော့နေထိုင်သွားရင်ဦးဇင်းတို့ leadership university ကနေပြီးတော့သင်ကြားပို့ချပေးလိုက်တဲ့နီးနိတ်တရားတွေကိုဦးဇင်းတို့ဘဝအတွက်မိမိတို့ daily life အတွက် apply လုပ်ပြီးသားနေထိုင်သွားမယ်ဆိုရင်ဦးဇင်းတို့ယောဂီသူတော်စင်သင်္นานသူသင်္นานသားများဟာဒီနေ့မှာခေါင်းဆောင်ကောင်းတစ်ယောက်ဖြစ်လာဖို့မောချရေးခံရှိပါတယ်ဖြစ်လာနိုင်ပါတယ်အဲဒီလိုဖြစ်လာဖို့အတွက်လည်းပဲမိမိတို့ရတဲ့အချိန်မှာမိမိတို့တတိကရှုမှတ်ပြီးတော့တရားအားထုတ်မှုတွေပြုလုပ်ရမှာဖြစ်ပါတယ်ဘယ်နည်းကိုနဲ့အားထုတ်ရမယ်ဘယ်နည်းကိုတော့ဖြင့်ရှုမှတ်ရမယ်လို့သတ်မှတ်ချက်မရှိပါဘူးမိမိတို့ဇယိုက်မိမိတို့အကြိုက်နဲ့ကိုက်ညီတဲ့နီးနာနိဗ္ဗာန်တွေနဲ့ရှုမှတ်ပွားများနိုင်ပါတယ်သို့တော့မှန်ကန်သောစာပေကျမ်းဂန်နှင့်ညီညွတ်သောအတွေ့အခေါ်တသက်မြမဟုတ်သောနီးနာနိဗ္ဗာန်ဆရာနီးကြရထားဖို့ကိုတော့အတိပေးတတိပေးလိုပါတယ်အခုခေတ်မှာအလွန်မတန်မှန်ကန်တဲ့နီးနာနိဗ္ဗာန်တွေနဲ့ပြနေကြတယ်လိုက်ပြီးအားထုတ်နေကြတယ်အဲ့လိုအားထုတ်နေတော့မိမိတို့တန်တရာပါမှောက်နိုင်ပါတယ်ဆရာမှာတော့တန်တရာပါမှောက်တတ်ပါတယ်အဲ့ဒါလေးကိုတတိချက်ပြီးတော့လိုက်နာကျင့်ကြံရှုပွားဖို့တိုက်တွန်းခြင်းပါတယ်ပြီးတော့နောက်ဆုံးအနေနဲ့အဓိကမှတ်သားရမယ့်ဟာကိုပြောချင်တာကတော့နေ့စဉ်လှုပ်ရှားမှုမှန်သမျှအပေါ်မှာတတိလေးကပ်ပြီးတော့ရှုမှတ်ပွားများပေးရုံပါပဲအဲ့လိုရှုမှတ်ပွားများပေးတာကို mindfulness ဖြစ်တယ်ဆိုပြီးတော့ဆိုလိုခြင်းပဲဖြစ်ပါတယ်အဲ့လိုလှုပ်ရှားမှုတိုင်းမှာ
မိမိတို့တရားရှုမှတ်ပြီးတော့အာယုံပြုပြီးနေမယ်ဆိုလို့ရှိရင်မိမိတို့ရဲ့ဘဝဟာ become natural continuous and precise ဆိုတဲ့အတိုင်းတည်ငြိမ်အေးချမ်းပြီးတော့သဘာဝဖြစ်ပေါ်မှုလေးတွေကိုစဉ်ဆက်မပြတ်မိမိတို့ထင်ထင်ရှားရှားပြတ်ပြတ်သားသားနဲ့သိရှိပြီးတော့လာမှာပဲဖြစ်ပါတယ်အဲ့ဒါကြောင့်မိမိတို့မာသူမမဲ့အနေနဲ့လည်းပဲရှုမှတ်ပွားများနိုင်သလားရှုမှတ်ပွားများပေးကြရမှာဖြစ်ပါတယ်အဲ့ဒါကိုအချုပ်အားဖြင့်ပြောလိုတာကတော့မိမိတို့နေ့စဉ်လုပ်ငန်းလုပ်နေတဲ့လုပ်ငန်းတွေမှာလည်းပဲတတိကရှုမှတ်ပြီးတော့လုပ်ဖို့ကြိုးစားပြီးအားထုတ်ကြရမှာဖြစ်ပါတယ်အဲ့လိုမျိုးခန္ဓာကိုယ်ပေါ်မှာလှုပ်ရှားမှုတွေကိုထင်ထင်ရှားရှားသိလာမယ်ပြီးတော့စောစောကပြောခဲ့တဲ့ဇင်းကြံမှတ်တွေရှုမှတ်ပွားများနေမယ်ပြီးတော့နေ့စဉ်လှုပ်ရှားမှုတွေကိုလည်းပဲတတိကရှုမှတ်ပွားများနေမယ်ဆိုလို့ရှိရင်ဦးဇင်းတို့ယောဂီသူတော်စင်များဟာလီဒါကောင်းတစ်ယောက်ဖြစ်လာနိုင်ပါတယ်ဒါကြောင့်မလို့ဦးဇင်းတို့ ALU ကနေပြီးတော့ပေးလိုက်တဲ့အတိတရားတွေဟာဦးဇင်းတို့ယောဂီသူတော်စင်များဘဝမှာဒီနေ့တစ်ချိန်ချိန်မှာမိမိတို့ကိုယ်တိုင်ကျင့်ကြံကြိုးစားပွားများအားထုတ်ထားမယ်ဆိုရင်ခေါင်းဆောင်ကောင်းတစ်ယောက်ဖြစ်လာနိုင်ပါတယ်အဲ့ဒါကြောင့်ဦးဇင်းတို့ဒီကနေ့ပို့ချမှုကို position ၄မျိုး position ၄မျိုးအနေနဲ့ standing walking standing sitting lying down ဆိုပြီးတော့အဲ့ဒါအပြင် daily activity ဆိုရဲ mindful moment ကိုမျှဝေပို့ချပေးခဲ့ပါတယ်အဲ့ဒါတွေကိုယောဂီသူတော်စင်တို့အနေနဲ့မိမိတို့ရဲ့ daily life မှာ apply လုပ်ပြီးတော့ကျင့်ကြံကြိုးစားပွားများအားထုတ်သွားဖို့ကိုလည်းပဲတိုက်တွန်းလိုပါတယ်အဲဒီလိုမျိုးအားထုတ်သွားဖို့အားထုတ်သွားမယ်ဆိုရင်မိမိတို့ဟာဒီနေ့ခေါင်းဆောင်ကောင်းများဖြစ်လာနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒုတိယ session ပို့ချချက်ကိုဒီနေရာမှာပဲအဆုံးသတ်ပါမယ်ဒီပို့ချချက်တွေကိုယူပြီးတော့ပို့ချတာကတော့ reference အနေနဲ့ပြောရလို့ရှိရင်ကျေးဇူးတော်ရှင်မဆီဆရာတော်ဘုရားကြီးဟောကြားတော်မူခဲ့တဲ့တရားတော်တွေကအင်္ဂလိပ်လို practical insight meditation ဆိုတဲ့စာအုပ်ကိုမြင်ဉာဏ်ပြုပြီးတော့ပို့ချပေးပါတယ်ကျေးဇူးတော်ရှင်မဆီဆရာတော်ဘုရားကြီးရဲ့မင်းကြီးရဲ့ or insight ဆိုတဲ့တရားစာအုပ်တွေကိုမြင်ဉာဏ်ပြုပြီးတော့ပို့ချပေးပါတယ်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရဲ့တပည့်ကြီးများဖြစ်ကြတဲ့ချမ်းမြေဆရာတော်တရှိထင်ရှားရှိနေစဉ်ရှိနေပါသေးတယ်အဲ့ဒီချမ်းမြေဆရာတော်ရဲ့ဝိပဿနာ meditation guideline ဆိုတဲ့စာအုပ်ကိုလည်းပဲ reference စိုက်ပြီးတော့လုပ်ပါတယ်နောက်တပည့်တစ်ပါးဖြစ်တဲ့တပည့်တော်တို့ထေရဝါဒဗုဒ္ဓတက္ကသိုလ်မှာပါမောက္ခချုပ်လုပ်သွားတဲ့တပည့်တော်တို့အမေရိကန်မှာသတင်းသုံးတော်မူတဲ့ဆရာတော်ဥတီလာနန္ဒာဘိဝန္တစာအုပ်ရဲ့ The Four Foundation of Mindfulness ဆိုတဲ့စာအုပ်တွေကိုမြင်ဉာဏ်ပြုပြီးတော့တပည့်တော်အခုဒီကနေ့ပို့ချချက်ကိုပို့ချခြင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီတော့ဒီဆရာတော်တွေဟာဒီတော့မဟာစီအတိုင်းဝိုင်းမှာအလွန်မတန်မှထင်ရှားကြော်ကြားတဲ့ဆရာတော်များဖြစ်ပြီးတော့တပည့်တော်ရဲ့အတွေ့အကြုံနဲ့ပေါင်းစပ်ပြီးတော့ပို့ချပေးခြင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေ့ပို့ချချက်ကိုပို့ချချက်အတိုင်းဦးဇင်းတို့ယောဂီသူတော်စင်များမိမိတို့ရဲ့ဘဝမှာအသုံးချပြီးတော့ apply လုပ်ပြီးတော့ကျင့်ကြံကြိုးစားပွားများအားထုတ်နိုင်ပါစေကျင့်ကြံကြိုးစားပွားများအားထုတ်နိုင်ပြီးတော့မိမိတို့ဒီတစ်နေ့မှာတကယ်ကိုကောင်းဆောင်ကောင်းတစ်ယောက်ဖြစ်အောင်ကြိုးစားပွားများအားထုတ်နိုင်ပါစေလို့ဆန္ဒပြုရင်ဒီကနေ့ပို့ချချက်ကိုဒီမှာတည်းမဲ့အဆုံးသတ်ပါတယ်မေးဖြေလေးကိုနည်းနည်းချိန်ပေးပြီးတော့ဖြေချလိုတဲ့အတွက်အချိန်ယူပြီးတော့ဒီနေရာမှာအဆုံးသတ်ပါတယ်အားလုံးကျင့်ကြံကြိုးစားပွားများအားထုတ်နိုင်ပြီးတော့လီဒါကောင်းများဖြစ်နိုင်ကြပါစေဆရာတော်ဘုရားပေးတဲ့ဆုနဲ့ပြပါဗျာကျေးဇူးအထူးတင်ရှိပါတယ်ဗျာဘုရား
ဒီနေ့စနေပြည့်ပြရပါလို့ခင်ဗျာ ကျမချမ်းပါစေဗျာ ယေရှုနဲ့ပြရပါလို့ဤဖေဟာ ယေရှုနဲ့ပြရပါလို့ဗျာ ကျမ်းပါစေ ယေရှုမြတ်တမရဗျာ ဒါတော့ဘုရားလည်းတက်ရှိကျမ်းပါစွာသာသနာပြုနိုင်ပါစေဗျာ နဲ့ပြရပါသည်ရှင်ဖေဟာ ဆရာတော်တို့လောက်ရမယ်လုပ်ငန်းစဉ်ဆက်လုပ်ပါဗျာအမေးဖြေလောက်မှဆိုလည်းအမေးဖြေခေါ်ပေးပါဗျာ မှန်ပါဗျာဒီတော့ခေါ်ပြီးတော့ဗျာပထမဦးဆုံးအနေနဲ့ဒီ ID အဲ့ဒါကိုကိုယ်စွဲပြရပါတယ် ပြီးရပါဗျာ ဟုတ်ပါတယ်ကို လို ယ် င်း စွဲ ပြပါလို့မကြားလိုက်လို့ပါဗျာဒီကိုမရှာဖွင့်ပြပါဗျာပြီးတော့မေးချင်တာပြီးတော့သတိပညာတရားထားလို့မယ်လို့စားတဲ့အချိန်မှာဗျာ သိပ်ပြီးမ 10မိနစ် ကြား လောက်ကြာတဲ့အခါကျရင်အရှိ ကျဲကျဲလေးပြောနော်သိပ်မ တယ်မဗျာ ကြားလိုင်းကြောင်လား ပြီးတဲ့ညီလေးကအတန်တားတိုးတယ် တင်ပါဗျာ 爷爷爷蹦出到没来的， တင်ပါဗျာ 他是 တရားထိုင်တဲ့ခါကျရင်ဗျာအရင်ဆုံးတရားထိုင်လိုက်တဲ့10မိနစ်2မိနစ်ဆိုလိုက်တာနဲ့ဗျာမျက်လုံးမိတ်ထားတဲ့အချိန်မှာတပည့်တော်ရဲ့အရင်ကလုပ်ခဲ့တဲ့မကောင်းမှုအကုသိုလ်တွေကလက်ရှိမှာ TV ပြနေလို့စတိုက်မြင်ရပါတယ်ဗျာအဲ့ခါမှာမျက်လုံးပြန်ဖွင့်တော့မလုံးနိုင်တော့တဲ့ဒီကိုကြောက်ပြီးပါတယ်ဗျာအဲ့ဒါဘယ်လိုမျိုးပြုပြင်ရမလဲဆိုတော့မိန့်ကြားပေးတော့မှာဗျာကျေးဇူးတင်ပါ အဲ့ဒါကစိတ်ကူးစဉ်းစားကြံစည်မှုတွေပဲဖြစ်တော့စိတ်တ ानु ပဒနာရှုမှတ်ပေးရုံပါပဲမိမိကအဲ့ဒီပေါ်မှာငါဘယ်တော့မှဘာလုပ်ခဲ့တာဘာတွေဖြစ်ခဲ့တာဘာတွေဒါတွေကိုသွားပြီးတော့အတွေးမမျောပါနဲ့အဲ့လိုအတွေးမမျောပဲနဲ့မိမိစိတ်ကူးရင်စိတ်ကူးတယ်စဉ်းစားရင်စဉ်းစားတယ်ကြံစည်ရင်ကြံစည်တယ်လို့ရှုမှတ်လိုက်တာနဲ့ပဲသောသောကပြောခဲ့တဲ့ကြောက်လန့်မှုတွေဘာတွေဆိုတာလည်းဖြစ်လာတော့မှာမဟုတ်ပါဘူး เนาะအဲ့ဒါကြောင့်အမှတ်ကနိုင်အောင်ရှုမှတ်ပေးရုံပါပဲเนาะ တင်ပါဗျာကျေးဇူးတင်ပါတယ်ဗျာ နောက်တစ်ယောက်အနေနဲ့ဆရာတော်ဦးသူမင်းက၄ဝက်ရှိပါတယ်ဗျာ ဒီမှာဗျာတပည့်တော်မေးချင်တာကဒီတော့စိတ်ပိုင်းဆိုင်ရာပါဗျာတပည့်တော်တို့ဒီမကောင်းတဲ့နေရာတွေဆိုရတဲ့ဒီမှာချောင်းကြားတဲ့နေရာတွေတို့ပါလေဆိုလို့ရှိရင်စိတ်ထဲမှာနေလို့ဒီနေ့လူတက်ပြီးတော့အလောင်းချောင်းလိုက်ရမယ်ဗျာအဲ့လိုတွေစိတ်ထဲမှာပေါ်လာတယ်ဗျာဒီတော့ဒါလည်းဖြစ်တာတော့မဟုတ်ဘူးတခြားတွေလည်းအများကြီးဖြစ်တယ်လို့ဒီတော့စာရောပါရောတွေ့ရတယ်ပြီးလို့ရှိရင်ဒီတော့ဒီဖျားရှိခိုးတဲ့အခါဘာညာဆိုလို့ရှိရင်ဒီဖျားရှိခိုးနေနဲ့ဒီမြတ်စွာဘုရားဘာညာကိုမလျော်ကန်တဲ့အတွေ့တွေဝင်လာတယ်ဗျာ ဒါလည်းဒီတော့တယောက်လည်းဖြစ်နေရမှာဗျာတခြားသူတွေလည်းအများကြီးရှိတယ်ဗျာတချို့မပြောရဲကြတယ်လို့မပြောတဲ့သူတွေများပါတယ်ဗျာအဲ့ဒါကိုဒီတော့ဒီဘယ် mindfulness နဲ့ကြော်ဖြတ်လို့ရမလဲဗျာအဲ့လိုမျိုးဖြစ်လာတဲ့ခါဆိုလို့ရှိရင်ဘာလို့ဆိုရင်ဒီတော့ကိုယ့်အကိုဒီအပြစ်တင်စိတ်ပင်ငယ်စိတ်တွေအရင်ဝင်လာလို့ဗျာ မေကွာအဲ့ဒါပဲเนาะ တမဗျာ တန်တရားရှိတာဒီတော့အရှင်ဘုရားတော်အနေနဲ့လည်းသိပြီးသားပါပဲဗျာဝိသိကိစ္စပေါ့ဗျာဝိသိကိစ္စဖြစ်လာတော့မိမိတို့အနေနဲ့ဒီတန်တရားကိုဖြောက်ဖို့ဆိုတာကတော့အခု mindfulness ရှိပြီးတော့မိမိတို့ကြာနာနာအားထုတ်ထားလို့ရှိရင်ယုံမှတန်တရားမရှိနိုင်တော့ပါဘူးဗျာအဲ့လိုမျိုးကြင်ကြံကြိုးစားပွားများအားထုတ်ပြီးတော့ mindfulness နဲ့လည်းပဲကြော်ဖြတ်နိုင်ပါတယ်ဗျာအခုက mindfulness မရှိတဲ့အတွက်မိမိတို့ကအဲ့ပေါ်မှာတန်တရားတွေရှိတယ်ယုံမှားမှုတွေရှိတယ်ဒါကဟုတ်မှဟုတ်ရဲ့လားဒါကမှန်မှမှန်ရဲ့လားဆိုတော့အတွေးတွေများနေခြင်းပဲဖြစ်ပါတယ်ဗျာအဲ့ဒါဆိုတော့ဒီနေရာမှာစက်မိလို့ပြောရရင်ဒီတော့တို့ယဟန်တော်များသီလရှင်များနဲ့လူတကာဒကမများတရားအားထုတ်တဲ့နေရာမှာကွာဟမှုရှိပါတယ်ဗျာယဟန်တော်များသီလရှင်များကစာပေတွေသင်ကြားထားတာဖြစ်တော့စာပေအသည့်တွေရှိပြီးတော့များနေပါတယ်ဗျာများနေတော့သူကတရားအားထုတ်လိုက်တဲ့အခါမှာ3-5ရက်10ရက်လောက်နေမှ
3-5 ရက်နဲ့တမာရီမဖြစ်ဘူးဗျာ10 ရက်လောက်နေကြာတော့မှသူကတမာရီဖြစ်တယ်လူတွေကတော့အဲ့လိုမဟုတ်ဘူးလူတကာကမှယောဂီတွေကထိုင်လိုက်ပြီဆိုတာနဲ့သူကတမာရီကို3-5 ရက်လောက်နဲ့တက်သွားတယ်ဘာကွာတာလဲလို့ပြောရင်ယဟန်တော်တွေဒီလိုက်ရှင်တွေကစာသင်ထားတော့ analyze လုပ်တာစာပေကတော့ဒီလိုဆိုတယ်ဒီအားထုတ်မှုကဒီလိုဖြစ်တယ်အဲ့ဒီဟာတွေကိုလိုက်ပြီး analyze လုပ်နေတဲ့အတွက်ဒီတော့တမာရီမဖြစ်ဘူးဗျာလူတွေကတော့အဲ့လိုမဟုတ်ဘူးကမ္ဘာဆရာတွေကနေပြီးတော့ဒါဒီလိုအားထုတ်ဒီလိုမှတ်ဒီလိုလုပ်ဆိုဒီတိုင်းလုပ်တာလုပ်တဲ့အတွက်3-4 ရက်လောက်နဲ့သူကတမာရီရသွားတာအဲ့ဒါတွေကိုအများဆုံးတွေ့ရပါတယ်ဗျာအထူးသဖြင့်ပြောလိုတာကတော့ဒီလိုအနောက်နိုင်ငံသားတွေကကြတော့သူကပညာဓိကတွေဗျာဒီလိုဒီက train လုပ်ထားတာကလည်းဘာဖြစ်ဖြစ်မေးခွန်းမေးဘာကြောင့်လောက်ရမှာတော့ဘာကြောင့်ဒီလိုမှတ်ရတာတော့ဒါတွေပဲသူတို့ကများတာဟုတ်ဗျာဒီက train လုပ်ထားတာကိုကဒါပဲလုပ်ထားတော့သူတို့ကအဲ့ဒီအနောက်နိုင်ငံသားတွေလာရင်လေသူတို့ကသမာဓိအားနည်းတယ်ဗျာသူတို့ကပညာဓိကတွေကိုသူတို့ကအဲ့လို analyze လုပ်နေတာနဲ့ပဲသမာဓိကမရတော့ဘူးဒီကတော့မြန်မာတို့ရှေ့တိုင်းသားတွေကတော့တရားဓိကတွေကြီးညိုပြီးသားဖြစ်တဲ့အတွက်ဒီလိုအားထုတ်ဆိုဒီလိုအားထုတ်တယ်သူ့ပေါ်မှာ analyze မလုပ်တော့တမာရီဟာချက်ချင်းရသွားတယ်ဗျာအဲ့ဒီကွာဟမှုပါပဲဗျာစောစောပြောတဲ့ယုံမတန်တရားတွေဖြစ်နေရင် mindfulness အနေနဲ့ဒီတော့ကြာနာအဲ့ဓာတွေကိုဘေးချထားလိုက်တော့ကိုသိတာတွေကိုအပြင်ထုတ်ထားလိုက်တော့ဒီတိုင်းဓာတ်ထုတ်ဒီတိုင်းကျင့်ကြံရင်အဲ့ဒီစောစောပြောခဲ့တဲ့ယုံမတန်တရားတွေဆိုတာဖြစ်ပေါ်မလာတော့ပါဘူးဗျာနော်ဒါကြီးရှည်သွားမှဆိုလို့ဒီတော့အဖြေတွေလေများအဲ့လောက်ဆိုပြည့်စုံမယ်ထင်ပါတယ်နော်ဗျာ ဒါပြည့်စုံတယ်ဒီတော့ဒိုရင်းတစ်ခုကြံခဲ့ပြီလားဒိုရင်းတစ်ခုကဒီစကားအရာဆိုနဲ့ရိုင်းမထင်နိုင်ပဲဒီဖះရှိခိုးတဲ့အခါဒီလိုမြတ်စွာဘုရားမျက်နှာတော်ကိုကြည့်ရလို့ရှိရင်ဒီမကောင်းတဲ့စိတ်တွေပြတ်မှာဒီလိုဒီဘလက်ကာယတို့တန်ဝါဒအဲ့လိုမျိုးဟာတွေဖြစ်တာဗျအဲ့လိုမျိုးဟာဖြစ်လို့ရှိရင် ဟုတ်တယ်လား မဟုတ်ဗျအဲ့ဒါကဖြစ်တဲ့သူများတယ်ဗျဒီတော့အများကြီးပဲတွေ့ထားတယ်ဗျဒီတော့တယ်လည်းမဟုတ်တခြားသူတွေကသူမပြောရင်းကြတာဗျကြောက်လို့ဗျဒီမှာဒီတော့သူတို့ကိုယ်သာစာပါပြောပြရပါဗျဖြစ်တဲ့ဆိုတဲ့အပိုင်းကလည်းပဲအဲ့လိုပေါ့ဗျာစောစောပြောခဲ့တဲ့ mindfulness မရှိလို့ပေါ့ mindfulness အနေနဲ့မိမိကနေပြီးတော့မြတ်စွာဘုရားရဲ့ဂုဏ်တော်တွေနှလုံးသွင်းအာယုံပြုထားရင်ဒါတွေကမဖြစ်တော့ဘူးလို့တပည့်တော်ယူဆပါတယ်နော်တမန်ဗျကျေးဇူးပါဗျာနောက်တစ်ယောက်အနေနဲ့တကားတော့ကိုဝင်းကိုထေမေးလို့ရပါတယ်မှန်ပါဗျာဘုံဘုံဗျာတပည့်တော်တရားထိုင်တဲ့အခါမှာဆိုရင်လည်းဘုံတပည့်တော်တို့ကစောစောကတော့ဘုံဘုံပြောတာပေါ့body sensation ဖြစ်မလားဘုံတပည့်တော်ရဲ့ခန္ဓာကိုယ်မှာတပည့်တော်ကတရားထိုင်လို့ကောင်းတော့ဆိုရင်ပေါ့နော်ဒီရရန်တဲ့ဟာတွေကမခံမရနိုင်အောင်ဖြစ်တာပေါ့နော်ဘုံအဲ့ဒါတွေကိုတပည့်တော်နေဒီ mindfulness နဲ့ဆိုရင်တပည့်တော်တို့ဘယ်လိုကြော်လွှားရင်တပည့်တော်တို့ကောင်းမလဲဘုံအဲ့ဒါလေးသိချင်ပါလားဘုံဒါကဝေဒနာနုပဒနာပေါ့နော်ခံစားမှုပေါ်မှာရှုမှတ်ရတာ哦အဲ့တော့ဝေဒနာရဲ့သဘောတရားကတော့အကျဉ်းပြောရင်တော့အများကြီးပေါ့နော်အကျဉ်းချုံးပြီးပြောရလို့ရှိရင်အဲ့ဒီဝေဒနာဖြစ်လာပြီဆိုရင်ဝေဒနာဖြစ်တဲ့နေရာကိုအခုလိုရရမှုပဲဖြစ်ဖြစ်နာမှုကျင်မှုပဲဖြစ်ဖြစ်အဲ့ဒီနေရာလေးကိုစူးစူးဆိုင်ဆိုင်ကလေးရှုမှတ်ပွားများရပါမယ်ဝေဒနာကိုပျောက်ချင်လို့လည်းမရှုရဘူးပြီးတော့မိမိစိတ်ကအဲ့မှာပို့ပြီးတော့စူးစူးဆိုင်ဆိုင်ကလေးရရင်ရတယ်နာရင်နာတယ်ကျင်ရင်ကျင်နေစူးစူးဆိုင်ဆိုင်ကလေးရှုမှတ်လိုက်ရင်အဲ့ဒီဝေဒနာရဲ့သဘောတရားတွေကိုသိဖို့ရှုမှတ်ရတာပါဝေဒနာဟာပျောက်ဖို့ရှုမှတ်ရတာမဟုတ်ပါဘူးအဲ့တော့သိခံပြီးတော့ရှုမှတ်ရမယ်သိခံရင်နိဗ္ဗာန်ရောက်တယ်ဆိုတာဒီစကားဒီနေရာမှာအသုံးဝင်ပါတယ်နော်အဲ့ဒါကြောင့်တခါကြီးပြောတယ်ရာရမှုတွေရောနာကျင်ထုံထိုင်းမှုတွေရောဖြစ်လာရင်အဲ့ဒီဝေဒနာနေရာလေးကိုစူးစူးဆိုင်ဆိုင်ကလေးရှုလိုက်တော့တချို့ကြတော့လည်းပဲသေးပြီးတော့ပျောက်သွားတယ်တချို့ကြတော့လည်းပဲကြီးပြီးတော့လာတယ်အဲ့လိုသဘောတရားတွေကိုသိအောင်မိမိအနေနဲ့ရှုမှတ်ပေးရပါတယ်
နောက်ဆုံးတိခဏနိုင်စွာမရှိတော့ဘူးဆိုတဲ့အခါကျတော့ရားလို့မှတ်တဲ့နေရာမှာကောက်ရတော့မယ်ဆိုရင်ကောက်ချင်တဲ့စိတ်ကနေစပြီးတော့ကောက်ချင်တယ်ကောက်တယ်အဲ့လိုမျိုးရှုမှတ်ရုံပါပဲစောစောကပြောခဲ့တဲ့နာကျင်မှုတွေဖြစ်တော့မိမိထိုင်နေတဲ့အနေထားပြင်ကျင်တယ်ဆိုရင်လည်းပဲအဲ့ပြင်ကျင်တဲ့စိတ်ကနေစပြီးတော့ရှုမှတ်ပွားများကြော်လွှားလိုက်လို့ရှိရင်ဒါ mindfulness နဲ့မိမိတို့ကြော်လွှားခြင်းပဲဖြစ်ပါတယ်เนาะဒါကြီးအဲ့ဒါဆိုရင်အဆင်ပြေမယ်နဲ့တူပါလား ပထမကျေးဇူးပါဘုန်းဗျာနောက်ဆုံးတစ်ယောက်အနေနဲ့ဆရာလေးဒါနညာနေပြီးလို့ရပါတယ် မင်္ဂလာပါဘုရားတပည့်ဦးတပည့်ဝဲနာမည်ကဇာနာညာနေတပည့်ရှောက်ချင်တာကဘောဟိုလည်းဘောအိတ်ခံနေကြလို့ရှိရင်တပည့်ဟိုတရားမှတ်ပြီးအိတ်ဆိုတာလေဟိုတပည့်တစ်ခေါက်တော့လုပ်ကြည့်ပြဗျာဒါပေမဲ့အဲ့လိုမျိုးမှတ်ပြီးတော့အိတ်တဲ့အခါမှာဟိုဘယ်လိုပြောမလဲအိတ်မပြောတာမျိုးဖြစ်တယ်ဗျာဟောက်ရှောက်မှတ်နေလုံးဝလိုအိတ်မပြောတာမျိုးဖြစ်တယ်ဗျာပြီးတော့နောက်တစ်ခုကတပည့်ဟိုထိုင်တရားထိုင်တာထက်ပေါ့ဗျာအဲ့လိုမျိုးရက်ကမထန်တို့ဇင်းကြံကမထန်တို့ရှာတောက်ပါတယ်ဗျာအခုလည်းဆိုရင်တစ်ခေါက်အဲ့လိုမျိုးရက်ကမထန်ဆိုင်းကြည့်ပူတယ်ဗျာဆိုင်းပြီးတော့အဲ့လိုမျိုးမှတ်ကြည့်ပူတဲ့ခါမှာသူကဟိုအသက်ရှူတွေလုံးဝကျက်ပြီးတော့လဲကျသွားအဲ့လိုမျိုးဖြစ်ပူတယ်ဗျာတပည့်တော့ဆက်လောက်ဟိုမိတ်ပြပါဗျာအိပ်ပျော်ဖို့အတွက်ရှုမှတ်ပွားများတဲ့နေရာမှာအိပ်မပျော်ခြင်းအကြောင်းရင်းကအဲ့လိုအတွေးတွေဝင်နေတာကိုမိမိတို့မသိလို့ပါရှုမှတ်တဲ့အာယုံပေါ်မှာသာစူးစူးဆိုင်ဆိုင်ကလေးရှုမှတ်ကြည့်ရင်သူ့ဟာသူပဲအိပ်ပျော်သွားပါလိမ့်မယ်နော်အဲ့ဒီတစ်ပိုင်းပေါ့နော်အိမ်မပျော်ပဲဖြစ်တတ်တဲ့သဘာဝကတော့တခါတလေခေါင်းထဲမှာမိမိကတော့မတွေးဘူးလို့ဆိုတော့လည်းပဲမိမိရဲ့အုံနောက်ထဲမှာအဲ့လိုဖြစ်ပျက်တာတွေကိုရောက်သွားနေတယ်ပေါ့လေမိမိရဲ့စိတ်ကတော့မှတ်နေတယ်လို့ထင်ပေမဲ့လို့လည်းပဲမိမိခေါင်းကတခုခုစီကိုရောက်နေတဲ့အတွက်အိမ်မပျော်ဖြစ်တတ်ပါတယ်အဲ့ဒါကိုမိမိကနေပြီးတော့စူးစူးဆိုင်ဆိုင်ကလေးအာယုံပေါ်မှာရှုမှတ်ပြီးနေလိုက်ရင်အိပ်ပျော်သွားပါလိမ့်မယ်နော်အဲ့ဒါတစ်ခုပေါ့စောစောကပြောခဲ့တဲ့ယက်ကမထန်နော်ယက်ကမထန်ဆိုတဲ့အပိုင်းကလည်းပဲတစ်ချိန်လုံးကြီးရပ်မှတ်တာမျိုးကိုဟိုဟာပြတာမဟုတ်ပါဘူးတစ်ချိန်လုံးကြီးရပ်မှတ်နေရင်လည်းပဲဆရာလေးပြောသလိုလဲကျသွားတာတို့ဘာတို့တွေလည်းဖြစ်တတ်ပါတယ်အဲ့လိုကြီးလည်းတွေးတောင်သွားအောင်လည်းမရှုမှတ်ရဘူးပေါ့နော်အဲ့ဒါကြောင့်မလို့မိမိယက်ကမထန်မှာရှုမှတ်ရတာအဆင်မပြေဘူးဆိုရင်ဣရိယာပုတ်ပြောင်းပြီးတော့ထိုင်ကမထန်မှာစင်ကြံကမထန်မှာအဲ့လိုလေးပြောင်းပြီးတော့ရှုမှတ်ပေးရပါတယ်တစ်ချိန်လုံးကြီးတစ်နာရီနှစ်နာရီရက်ရင်တော့ဒါလောကသဘာဝကြည့်ရင်လည်းလဲကျသွားဖို့သိကြနေပါတယ်နော်အဲ့ဒါကြောင့်အဲ့ဒီလိုပဲအကြံပြုလိုပါတယ်နော်မှန်ပါဗျာကျေးဇူးတင်ပါတယ်ဗျာမှန်ပါဗျာကျေးဇူးပါဘုန်းဗျာနောက်တစ်ယောက်အနေနဲ့တာမေဟိန်ခန့်ပြီးလို့ရပါတယ်ဒါတခါမှမမေးဘူးတဲ့ဒါလေး ရှင်ဗျာရှေးဦးစွာဦးတိုက်ပါပဲဗျာတပည့်တော်မေးချင်တာကတော့ဒေါသအကြောင်းရမှုဒါမှမဟုတ်စိတ်ဖိစီးမှုများတဲ့ပြင်းထန်တဲ့အချိန်မှာမိမိရဲ့အသက်ရှူမှုနဲ့ခန္ဓာကိုယ်ခံစားချက်တွေကိုဘယ်လိုနည်းနဲ့ဆက်လက်တတိထားနိုင်မလဲဖေ။သောသောကဒါကလေးပြောခဲ့တဲ့ဒေါသကြောက်လန့်မှုတွေမကျေနပ်မှုတွေနော်အဲ့လိုမျိုးဖြစ်တဲ့အချိန်ရယ်ပြီးတော့နောက်တစ်ခုကပါလဲဟိုဟာစိတ်ဖိစီးမှုတွေပြင်းထန်တဲ့အချိန်ဒီမှာဟုတ်ပြီနော်အဲ့လိုမျိုးဒေါသတွေဖြစ်လာတာနဲ့ပဲဒေါသဖြစ်တာကိုသိဖို့ရန်ကအခုလို mindfulness ရှိဖို့လိုတာပေါ့ mindfulness မရှိလို့မလို့ဒီဒေါသကိုကိုယ်ကမထိန်းနိုင်တာအခုတရားအားထုတ်ကြတယ်ဆိုတာဒီစိတ်ကို train လုပ်ပေးနေတာစိတ်ကို train လုပ်ပေးရင်းနဲ့ပဲဒီလောဘတွေဒေါသတွေနည်းအောင်စိတ်ကို train လုပ်လိုက်တဲ့အတွက်ထိန်းတက်လာတာထိန်းတက်လာတော့ဘုံဘုံအနေနဲ့အကြံပြုလိုတာကတော့သားအနေနဲ့အဲ့လိုကြနာနာလေးအားထုတ်ကြည့်ပါအားထုတ်တာပြီးပြီဆိုရင်အဲ့လိုလောဘဖြစ်မှုဒေါသဖြစ်မှုမာနဖြစ်မှုတွေကိုအားလုံးတော့မပယ်နိုင်သေးပါဘူးဘုံဘုံတို့အစား
totally မပယ်နိုင်သေးဘူးတို့ပေမဲ့လို့ဖြစ်လင်ဖြစ်ချင်းတန်သိပါတယ်သိတာနဲ့လည်းပဲထိမ့်လိုက်နိုင်ပါတယ်အဲ့ဒါဒီ mindfulness ရဲ့ကျေးဇူးပါပဲเนาะအဲ့ဒါကြောင့်မလို့ mindfulness လောက်ရမယ် mindfulness ရှိရမယ်ဆိုတာအဲ့ဒါကိုဆိုလိုတာပါပဲသူက train မလုပ်ထားသေးပဲနဲ့ mindfulness ရှိဖို့ဆိုတာကတော့မလွယ်ဘူးလေမဟုတ်ဘူးလားနေ့စဉ်ဘဝမှာမိမိကအခုလိုတရားစခန်းနေဝင်မယ်တရားတွေအထောက်ထားမယ်မိမိရဲ့စိတ်ကို train လုပ်ထားမယ်ဆိုရင်ဒါပြောတယ်အခုလိုဒေါသဖြစ်ရင်လည်းဖြစ်မှန်သိတယ်သိတာနဲ့ထိမ့်လိုက်နိုင်တယ်စိတ်ဖိစီးမှုတွေဖြစ်ရင်လည်းဖြစ်မှန်သိတယ်ဖြစ်တာနဲ့တခါတည်းထိမ့်လိုက်နိုင်တယ်အဲ့ဒါဒီ mindfulness မရှိလို့မထိမ့်နိုင်တာပါ mindfulness ရှိရင်ထိမ့်နိုင်ပါတယ် mindfulness ရှိအောင်အလေးအကျင့်လုပ်သောအဖြစ်တရားရှုမှတ်ပွားများမှုကိုနေ့စဉ်နဲ့အမျှနိုင်နေသည်များသည်မဆိုလိုပဲနဲ့အလေးအကျင့်လေးဖြစ်အောင်အားထုတ်ထားဖို့တိုက်တွန်းလိုပါတယ်အဲ့ဒါဆိုရင်ဒါပြောတဲ့လောဘတွေဒေါသတွေမာနတွေစိတ်ဖိစီးမှုတွေအားလုံးကိုထိန်းချုပ်သွားနိုင်ပါလိမ့်မယ်เนาะအဲ့ဒီလိုဖြစ်ကြလိုပါတယ် မှန်ပါဗျာကျေးဇူးအထူးတင်ရှိပါဗျာ မှန်ပါဘုန်းဗျာကျေးဇူးပါနောက်တစ်ယောက်အနေနဲ့တော့ဦးအာမရဒီကပြုပါလေခင်ဗျာ9192ပါဗျာပြီးတော့မေးလျှောက်ရှင်တာကတော့ဗျာဒီလိုမှတရားထိုင်တဲ့အခါမှာပေါ့ဝေဒနာတွေပြင်းလာတယ်ပေါ့ဗျာအဲ့လိုဝေဒနာတွေပြင်းလာတဲ့အခါမှာဒီဝေဒနာကိုမနိုင်တော့လို့ဖြေလျှော့လိုက်တဲ့အခါအဲ့ဒီຢာတွေကလမ်းစဉ်ကမှန်ကန်ပါရလားဗျာ တတ်နိုင်ဆုံးတော့တပည့်တော်ဝေနာရှုမှတ်ပြီးဆိုရင်သိခံပြီးတော့ရှုမှတ်ရတာပေါ့ဗျာနာမှုကျင်မှုထုံမှုစရှိတဲ့ဝေနာတွေအဲ့ဒါတွေကိုသိခံပြီးတော့ရှုမှတ်ရပါတယ်ဗျာရှုမှတ်ပင်ရှုမှတ်ညာတော့လေနောက်ဆုံးသိမခံနိုင်လောက်အောင်ဖြစ်ရင်တော့စောစောကတပည့်တော်ပြောသလိုပိုစချာအနေနဲ့လည်းပဲပြင်လိုက်ရပါတယ်ပြင်နိုင်ပါတယ်အဲ့လိုမျိုးမပြင်မဲနဲ့ဒီတိုင်းကြီးဖိပြီးတော့လုံနေရင်ဘာဖြစ်လာမလဲဆိုတော့မကျင်တတ်တဲ့ဒေါသတွေကများနေမှာပေါ့နော်အဲဒါကြောင့်မလို့ဝေနာကိုပြောင်းအောင်လည်းပဲရှုရတာမဟုတ်ဘူးသိခံပြီးတော့အတတ်နိုင်ဆုံးရှုမှတ်ရမယ်ရှုမှတ်လို့သိမခံနိုင်လောက်အောင်ဖြစ်သွားပြီဆိုရင်တော့အဲ့ဒီသူ့ရဲ့ position ကိုပြောင်းလိုက်ပြီးတော့ရှုမှတ်လိုက်မယ်ဆိုရင်အဲ့ဒီဝေဒနာမဖြစ်တော့ဘူးပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ပေးတည်ပြီးတော့စောစောက sitting meditation မှာဒီတော့ hand lotus နဲ့full lotus ဆိုပြီးရှိတဲ့နေရာမှာဒီတော့အဲ့လိုကြီးတာပေးတည်ထိုင်လို့ကြာရှည်မထိုင်နိုင်မဲနဲ့ဟောပြုနေစိတ်ထဲကမကျေနပ်မှုဒေါသတွေဖြစ်နေမှာပေါ့ဗျာအဲ့ဒါကြောင့်မလို့ဒီတော့ဝေဒနာကိုကြော်လာနိုင်ဖို့ဆိုရင်အခုလိုမျိုးသိခံနိုင်သမျှသိခံတော့ရှုမှတ်ရပါတယ်ဗျာသိခံလို့တော့မရဘူးခဏလေးဖြစ်တာနဲ့ပြင်လိုက်ခဏလေးဖြစ်တာနဲ့ပြင်လိုက်ဆိုရင်လည်းတမာရီမရနိုင်ပါဘူးဗျာအနိုင်ဆုံးတတ်နိုင်ဆုံးတော့သိခံပြီးရှုမှတ်ပါရှုမှတ်လို့မရသေးအဆုံးမှာတော့မိမိ position ပြောင်းပြီးတော့ရှုမှတ်နိုင်ပါတယ်ဗျာအဓိကဝေဒနာကိုရှုမှတ်တာဒီဝေဒနာဖြစ်ပေါ်လာတာအသေးစိတ်သိပတ်ဖို့သိဖို့ပဲရှုမှတ်ရခြင်းပဲဖြစ်ပါတယ်ဗျာเนาะအဲ့ဒါဆိုရင်အဆင်ပြေပါလိမ့်မယ်ဗျာနောက်တစ်ချက်ကဗျာအဲ့လိုရှုလာတဲ့အခါမှာဝေဒနာလို့ရှုနေတဲ့နဲ့ဒီတရားပြဆရာတော်တွေရဲ့အတန်ကိုကြားပြီးတော့နာကျင်တယ်ပေါ့နော်ကျင်တယ်ရားတယ်အဲ့လိုမျိုးလေးပြောင်းရှုတာပေါ့အမှန်ကန်မှုရှိလာဗျာပြီးတော့ခံစားတဲ့ဒီမှာဝေဒနာဆိုလို့ကျင်တဲ့ဝေဒနာဆိုဝေဒနာလို့ရှုနေတာကိုအဲ့လိုတရားပြဆရာတော်တွေကအတန်ကြားပြီးတော့အဲ့လိုရားတယ်လို့ပြန်ပြောင်းရှုတာအဲ့တော့ပြီးတော့ဝိပဿနာကနေတမာရီကိုပဲပြန်ပြောင်းသွားသလားအဲ့လိုမျိုးကျတော့ဆရာတော်အနေနဲ့ဘယ်လိုအကြံပေးရှင်လဲသူကိုခံစားနေရတဲ့ဝေဒနာကိုစူးစိုက်ပြီးတော့ရှုနေတာပေါ့ဗျာရှုနေတဲ့အချိန်မှာပဲကမ္မထမ်းဆရာပြောလိုက်တဲ့အတန်ကြားတဲ့အခါကျတော့မလွတ်စင်နဲ့ပေါ့ဗျာကိုနိုင်ရကိုလိုက်ပြီးရှုမှတ်ရမှာပဲဗျာအဲ့ဒီဟာကိုကြားတာကိုမိမိကထင်ရှားရင်အဲ့ကြားတာကိုပြောင်းပြီးရှုမှတ်ရမှာပေါ့ဗျာဒီလိုယောဂီသူတော်စင်တွေကများသောအားဖြင့်ကြားတာရောတ
ဒီခံစားရတဲ့ဝေဒနာရောတစ်ချိန်နဲ့ဖြစ်တယ်လို့ထင်နေကြတာတပည့်တို့ဒီအာယုံဟာတစ်ခုပြီးမှတစ်ခုဖြစ်တာပါစိတ်ရဲ့မြန်ဆန်မှုကြောင့်သာဇက်တိုက်ဖြစ်နေတယ်လို့ထင်ရတာအဲ့တော့ကြတော့တခါတလေယောဂီတွေမှာတွေ့ရတတ်တာကအာယုံနှစ်ခုပြိုင်ဖြစ်လာတတ်တယ်ဗျာအခုရှင်ဘုရားပြောသလိုပဲပေါ့နော်ကြားတာလဲကြားနေတယ်ခံစားရတာလဲရားတာလဲရားနေတယ်အဲ့ဒီကြားတာနဲ့ရားတာမှာဘယ်ဟာကထင်ရှားလဲထင်ရှားတာကိုပြောင်းပြီးတော့ရှုမှတ်ရပါတယ်အဲ့လိုမရှုမှတ်ဘဲနဲ့ရှင်ဘုရားပြောသလိုရားတာကိုပဲအဲ့ဒီကိုစိတ်ကြီးကိုဆွဲပြီးတော့အဲ့အကြောင်းလုံးပြီးတော့မရှုရဘူးဆိုတာအဲ့ဒါကိုပြောတာပေါ့ဗျာဟိုချုပ်ပြီးတော့လေချုပ်ပြီးတော့စိတ်ကိုချုပ်လိုက်တာဟုတ်ဗျာသမထဖြစ်သွားမှာပေါ့ထုတ်ပြီးတော့ရှုလိုက်တယ်ဆိုတော့လေဒီအာယုံတစ်ခုပေါ်မှာပဲလာရားတဲ့ပေါ်မှာပဲနေကြားတာသွားငါနားမထောင်ဘူးဆိုလို့မရဘူးပေါ့ဗျာအဲ့ဒီနှစ်ခုပေါ်လာပြီဆိုရင်အလားတူပဲကြံတဲ့မြင်မှုတွေဟိုတွေ့ထိမှုတွေလည်းပဲထုံနည်းတူသွားပါပဲအာယုံနှစ်ခုတစ်ပြိုင်တည်းတော့ဖြစ်လိမ့်မရှိဘူးဖြစ်လာတဲ့တစ်ခုကိုထင်ရှားတာကိုရွေးပြီးတော့ရှုမှတ်ရမှာပါပဲဗျာနော်အဲ့ဒါလေးတွေယောဂီတွေမှာတွေ့ရတတ်ပါတယ်ဗျာသူတို့ကအာယုံနှစ်ခုကိုတစ်ပြိုင်တည်းဖြစ်တယ်ထင်ပြီးတော့ဘယ်ဟာကိုရှုမှတ်ရမှမသိဘူးဖြစ်နေတတ်တယ်ထင်ရှားရာကိုရွေးပြီးတော့ရှုမှတ်ရုံပါပဲဗျာအဲ့လိုရှုမှတ်ပြီးရင်ဒီလိုသမထမဟုတ်တော့ဘူးဗျာဝိပဿနာပဲဖြစ်သွားမှာနော်မှန်ပါဗျာဘုံဘုံကျေးဇူးပါဗျာနောက်တစ်ယောက်အနေနဲ့ဆရာလေးဣဇနာညာမေးလို့ရပါတယ် ဘုံမင်္ဂလာပါဗျာတပည့်တော်မေးလျှောက်ချင်တာတော့ဘုံဗျာဘုံရှင်းပြတဲ့သမထနဲ့ဝိပဿနာမှာဗျာတပည့်တို့ကတနေ့ကို15မိနစ်လောက်ပဲအချိန်ရလို့ဟိုပေါ့နော်ဒီဖောင်းနဲ့ပိန်နေဆိုတဲ့တစ်ခုပဲ15မိနစ်လောက်ရှုတယ်ဆိုရင်အဲ့ဒါကသမထတက်တက်ပဲဖြစ်နေပါသေးသလားဗျာဘယ်လိုမျိုးဒီ15မိနစ်အတွင်းမှာဝိပဿနာကိုကူးလို့ရပါသေးလဲဗျာဝိပဿနာကိုကူးဖို့ဆိုတဲ့အပိုင်းက15မိနစ်3မိနစ်လည်းပဲရတာပဲ3မိနစ်အနေနဲ့ဖောင်းနာပိန်နာကိုထားမယ်ကြံတဲ့အာယုံပေါ်လာတာကိုရှုမှတ်မယ်ဆိုဝိပဿနာဖြစ်သွားတာပေါ့အဲ့ဒီ3ပဲဖြစ်ဖြစ်15မိနစ်ပဲဖြစ်ဖြစ်တခုတည်းသောအာယုံမှာထားပြီးရှုမှတ်နေမယ်ဆိုရင်တော့အဲ့ဒါသမထပဲဖြစ်မှာပေါ့နော်သူအချိန်ပိုင်းခြားကတော့အဓိကမကြဘူးကိုရှုမှတ်တဲ့အာယုံပေါ်မှာပဲမူတည်ပြီးတော့သမထနဲ့ဝိပဿနာကကွာသွားတာပေါ့နော်မှန်ပါပါဗျာဘုံအဲ့ဒါဆိုရင်တပည့်တို့ဒီဘယ်လိုပြောမလဲဗျာဟိုစမှတ်ချင်းမှာဘုံဗျာဒီဖောင်းတဲ့ပိန်နဲ့မဟုတ်ဘဲနဲ့ပေါ်သမျှအာယုံတွေကိုလိုက်မှတ်မယ်ဆိုရင်တပည့်တို့စိတ်တွေပို့ပြီးတော့ပြန့်သွားတယ်လို့ခံစားရပါတယ်ဗျာအဲ့လိုဆိုရင်ဝိပဿနာဖြစ်ပါသေးလားဗျာဝိပဿနာရဲ့သဘောကိုဘုံဘုံတို့အခုပြောခဲ့တဲ့အတိုင်းပင်တိုင်းအမှတ်တစ်ခုတော့ထားရမှာပေါ့ပင်တိုင်းအမှတ်ကထွက်လေဝင်လေကိုပဲထားဖောင်းနာပိန်နာကိုပဲထားကြောရိုးမရှိဘဲနဲ့တော့ဘာမှတိဆောက်လို့ရမှာမဟုတ်ဘူးပေါ့နော်ကြောရိုးအနေနဲ့ပင်တိုင်းအမှတ်ထားပြီးမှသာလည်းရင်ဖြန့်ပြီးတော့ရှုမှတ်ရင်အဲ့ဒါဒီဝိပဿနာတစ်ခုတည်းသောအာယုံကိုစူးစိုက်ပြီးရှုမှတ်ရင်သမထအဲ့သဘောပါပဲအဲ့လိုပင်တိုင်းကြောရိုးမထားဘဲနဲ့ပေါ်ရအာယုံနေလိုက်မှတ်နေရင်တော့လေအဲ့ဒါကတော့မဖြစ်နိုင်ဘူးပေါ့နော်သူရဲ့ပင်တိုင်းအမှတ်တော့ထားရမယ်ပေါ့နော်ဗျာကျေးဇူးတင်ပါတယ်ပေါ့ဗျာကျေးဇူးပါဘုံဘုံဗျာနောက်ဆုံးတစ်ယောက်ဖြစ်ပါတယ်သင်္ကန်းသူနာမည်ချစ်ဦးမေးလို့ရပါတယ်နော်မင်္ဂလာပါဖုံဖုံဗျာမင်္ဂလာပါနော်ဟုတ်ပါတင်ပါဗျာလူတွေကကိုယ့်အကြောင်းမကောင်းပြောတဲ့အခါမျိုးဆိုလို့ရှိရင်ဗျာကိုကပြန်ကြားသိရတယ်ဆိုလို့ရှိရင်ကိုယ့်နောက်ဘက်မှာပြောတဲ့အကြောင်းမျိုးပေါ့ဗျာအဲ့ဒါဆိုလို့ရှိရင်သူတို့ပြောတာတွေကလည်းအမှန်မဟုတ်ဘူးဆိုလို့ရှိရင်သူတို့ကိုဘယ်လိုစိတ်ထားပြီးပြန်ဖြေရှင်းပေးရမလဲဗျာဥပိ္ပခါပဲပြုတ်ပေးရမလားဒါမှမဟုတ်ဘယ်လိုစိတ်ကိုဘယ်လိုထိန်းပြီးတော့သူတို့နဲ့ဝေးအောင်လုပ်ရမလဲဗျာအဲ့လိုသိချင်ပါတယ်စိတ်ထိန်းပြီးသိချင်ပါတယ်ဗျာဒီလိုကောင်းနာမကောင်းနာပြောတယ်ခံရတယ်ကြားရတယ်ဆိုတာကတော့လောကရဏီပဲပေါ့နော်အဲ့လောကရဏီကိုကြားလာပြီဆိုရင်လည်းပဲသူကကြတော့မေတ္တာနဲ့ဆိုင်သွားတာပေါ့နော်မေတ္တာထားပြီးတော့
မိမိအနေနဲ့ဥပေက္ခပြုတယ်လို့တော့မဟုတ်ဘူးသို့ပေမဲ့လို့လည်းပဲသူ့ပေါ်မှာအာရုံမပြုနဲ့မိမိလုံနေကြပေါ်မှာပဲ focus လုပ်ပြီးတော့အခု mindfulness ကိုအသုံးချပြီးတော့တတိထားပြီးတော့နေသွားမယ်ဆိုရင်အဲ့ဒါတွေကကျော်လွှားသွားနိုင်ပါတယ်အဲ့ဒါမဟုတ်ဘဲနဲ့ငါ့ကို तू ကပြောရလေခြင်းငါဟုတ်မှမဟုတ်ဘဲနဲ့ငါမဟုတ်တာကို तू ကခြင်းကပြောရသလားဆိုပြီးမကျေနပ်မှုတွေဖြစ်ရင်ဒေါသတွေဆက်ပြီးတော့ပွားလာမှာပေါ့နော်အဲ့ဒါတွေကိုပွားမလာရအောင်သူ့ကိုပဲမေတ္တာထားပြီးတော့သိခံမှုထားလိုက်မှာပေါ့နော်သိခံမှုထားပြီးမိမိကျင့်ကြံပွားများ mindfulness ဒီနေရာမှာအသုံးချလိုက်မယ်ဆိုရင်သူ့ဟာသူပဲပြည့်သွားပါလိမ့်မယ်နော်ကိုယ်မှာထပ်ပြီးတော့တိုးပွားလာတဲ့ဒေါသတွေမကျေနပ်မှုတွေမဖြစ်တော့ဘူးပေါ့နော် တင်ပါဗျာ မှန်ပါဗျာမိကုများကိုစိတ်ရှိလက်ရှိနဲ့ဖြေကြပြီးပါတော့ဘုံဘုံကိုလည်းကျေးဇူးတင်ရှိပါတယ်မိကုများကိုမိပြကြတော့ဆရာတော်များနဲ့သင်္นานသားသမီးတို့အားလုံးကိုလည်းပဲကျေးဇူးအထူးတင်ရှိပါတယ်လေအရင်ကနေတော့ပြောကြလိုပါဗျာအဲဒီတော့နောက်ဆုံးပိတ်ညီကောင်းကျောင်းအနေနဲ့ပြောလိုတာကတော့စောစောကဆရာလေးသနညာနီမေးသလိုရှောက်သလိုအချိန်ဒီအဓိကမဟုတ်ပါဘူးအချိန်ကို3မိနစ်ရ5မိနစ်ရနာရီဝက်ရမိမိတို့အားထုတ်နိုင်ပါတယ်ရတဲ့အချိန်လေးမှာပဲကိုအားထုတ်တာဒီသမထသို့မဟုတ်ဝိပဿနာဆိုတာကိုတဲတဲကွယ်ကွယ်ရှိအောင်အားထုတ်ဖို့ပါပဲဥပမာဆိုရင်ကလေးသင်တန်းပေးနေတဲ့ကလေးတွေကို online ကနေပြီးတော့တောက်ကြစနေနေ့တိုင်းရှိပါတယ် UK တော့အမေရိကန်တော့မြန်မာတော့အားလုံးပေးနေတော့ကလေးတွေဖြစ်တဲ့အတွက်3မိနစ်5မိနစ်ပဲထိုင်တဲ့နီးစနစ်နဲ့သူတို့ကိုအလေးအကျင့်လုပ်ပေးပါတယ်အဲ့လိုလုပ်ပေးတဲ့နေရာမှာလည်းပဲကိုကဝိပဿနာတန်တော့ဝိပဿနာနည်းကိုပဲသူတို့ကိုကျင့်ကြံခိုင်းပါတယ်ကျင့်ကြံလို့လည်းရပါတယ်ကလေးတွေဆိုရင်အခုတော်တော်လေးကိုအသာကျနေပါပြီအဲ့ဒါကြောင့်အခုလို ALU မှာလည်းပဲအခုလိုမျှဝေပေးရတဲ့အတွက်အလွန်အမတန်ပဲဝမ်းသာပါတယ်အခုလိုတက်ရောက်သင်ကြားနာယူနေကြတဲ့ပုံကူများဒီလောက်များတဲ့အတွက်လည်းပဲဝမ်းသာပီတိဖြစ်ရပါတယ်ဥဆောင်ဆရာတော်များကိုလည်းပဲအထူးပဲကျေးဇူးတင်ပါတယ်ဒီလောက်2နာရီလောက်ရှင်းပြရုံနဲ့တော့ပြည့်စုံမှာမဟုတ်ပါဘူးနောက်အခွင့်အခါသိရင်လည်းပဲရှင်းပြပေးပါမယ်သိကြလို့မေးမြန်းကြတာရှိရင်လည်းပဲအချိန်မရွေးမေးမြန်းနိုင်ပါတယ်ဦးဇင်းတို့ online ပေါ်မှာလည်းပဲ social media တွေမှာရှိပါတယ် Facebook ပဲဖြစ်ဖြစ်ကျန်တဲ့ဆက်သွယ်မှုတွေနဲ့ပဲဖြစ်ဖြစ်မေးမြန်းနိုင်ပါတယ်အချိန်မရွေးမေးမြန်းလို့ရပါတယ်ပြီးတော့ကြတော့တွေရတော့အခုပို့ချပေးတဲ့ slide နဲ့တကွာကိုးကားတဲ့ reference site တဲ့စာအုပ်များကိုလည်းပဲ hard copy လိုချင်တယ်ဆိုရင်ဒီကတော့ကဘာလမ်းမပေါ်မှာရှိတဲ့ဟာမြစ်တဲ့မာစီရိတ်တာကြီးမှာလည်းပဲသွားပြီးတော့ဆရာတော်မာစီဆရာတော်ရဲ့တရားတော်တွေကိုအင်္ဂလိပ်မြန်မာဝယ်ယူနိုင်ပါတယ်ချမ်းမြေဆရာတော်ရဲ့စာအုပ်ကတော့ချမ်းမြေရိတ်တာမှာသွားပြီးတော့ဝယ်ယူထားနိုင်ပါတယ် hard copy လိုချင်တယ်ဆိုရင်ဆရာတော်ဦးသီလနန္ဒစာအုပ်ကတော့ online မှာရနိုင်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ soft copy လိုချင်တယ်ဆိုရင်တော့တပည့်တော့ဦးအာစာရဗုဒ္ဓစီကိုဒီကနေပြီးတော့ PDF copy တွေပို့ပေးပါမယ်အဲ့ဒီကနေပဲအားလုံးသင်္นานသူသင်္นานသားတွေလိုချင်ကြတယ်ဆိုရင်အဲ့ဒီဆရာတော်တို့စီကနေပဲမျှဝေပြီးတော့ယူနိုင်ပါတယ် soft copy အနေနဲ့အကောင်လုံးကိုဒီ Telegram ကနေပြီးတော့ဖြစ်ဖြစ် Viber နေဖြစ်ဖြစ်ဥပစာရဗုဒ္ဓစီကိုပို့ပေးလိုက်ပါမယ်နော်အဲ့ဒါလေးပြောရင်းနဲ့ဒီကနေ့ပို့ချကြအားလုံးကိုဒီကောင်းကပ်အဆုံးသတ်ပါတယ်အားလုံး mindfulness ကိုလက်ကင်ပြုပြီးတော့ခေါင်းဆောင်ကောင်းများဖြစ်နိုင်ကြပါစေကဲဆွေးနွေးပေးပါလေဗျာ ပြီးတဲ့စုနဲ့ပြပါသေးရှင်ဗျာ ဆရာတော်ဘုရားကြီးပြည့်စုံနဲ့ပြရပါလို့ ဆရာတော်ဘုရားပေးတဲ့ဆုနဲ့ပြရပါလို့ဗျာ ဘာသာရေးကိုသင်ကြားပို့ချပေးပါတော့ဆရာတော်အမေရိကန်နိုင်ငံမှာသတင်းသုံးတဲ့ဆရာတော်ဦးတော်ဒနာအားပြီးတော့တက္ကသိုလ်ရဲ့ကိုစားအထူးပဲ
ကျေးဇူးတင်ပါတယ်ဗျာဆရာတော်သင်ကြားပို့ချမှုတွေကဘုရားပြတို့သင်တန်းသားတွေအကြောင်းသားတွေအတွက်တကယ်ကိုပဲအကျိုးများပါတယ်ဗျာအကြောင်းသားတွေလည်း mindfulness နဲ့ပတ်သက်ပြီးတော့မှဆရာတော်ရဲ့သင်ကြားပို့ချမှုကိုနှစ်သက်ပြီးတော့မှလက်တွေ့လိုက်နာကျင့်သုံးပြီးတော့မှအကျိုးတရားတွေများမယ်ဆိုတာလည်းကြားပြီးတော့ယုံကြည်ပါတယ်ဗျာအခုလိုမျိုးသင်ကြားပို့ချပေးတဲ့အတွက်ဆရာတော်ပြောက်အထူးထူးပဲကျေးဇူးတင်ပါတယ်ဗျာအကြောင်းသားအားလုံးကိုလည်းပဲတက်တက်ကြွကြွနဲ့ပါဝင်ပြီးတော့မှတက်ရောက်ပြီးတော့မှဆရာတော်ရဲ့သင်ကြားပို့ချမှုတွေကိုဆွေးနွေးမေးမြန်းကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဒီကနေ့ညဒီနန်းကိုအစီအစဉ်တိုင်းလက်ပင်ခိုင်းတဲ့မေတ္တာပို့လေးနဲ့ဒီနန်းကိုစီစဉ်ပေးတဲ့အလှည့်ကျအကြောင်းသားကနေပြီးတော့မှစီစဉ်ဆောင်ရွက်ပေးဖို့အတွက်ဒါလေးကိုတောင်းဆိုပါတယ် မှန်လားပါဗျာဒီကနေ့စနေနေ့ည mindfulness for inner peace ဒီနေ့ closing class အနေနဲ့ practice loving kindness ကိုမေတ္တာပို့စာပဲလေးဖြင့်